ပရမောစွာဆုတောင်းကြရအောင်နော်မေတ္တာရှင်တစ်ဖက်ဖျားသခင်ကိုရောရှင်ဒီသာသမီတို့ကိုမိပါမယ်နဲ့မထားပါကျမ်းစာကိုထားခဲ့ပြီးတော့ကျွန်တော်တို့ကိုတန့်ရှင်းတော်ဝင်ရောဖြင့်တုံတင်လေးရှိတော်ကြောင့်ကြည်စိုးတော်ချီးမွမ်းပါ၏ကျွန်တော်တို့ကလောကအတန်တွေတိတ်များတယ်အဲ့ဒါကြောင့်ကိုရောရှင်အတန်တွေကိုမကြားနိုင်ခြင်းဖြစ်တယ်ရခုကျွန်တော်တို့တပတ်တာလုံးဤကဲ့သို့ จันทร์สาผัดไหนต่อขึ้นไปเรื่อยๆจ้องจี้โซรอชิมวันบ่าอียะนี่ญาเลจันทร์เราจันทร์สาผัดได้ขณะเลยตบอปวะต่อขึ้นมาไปรอหมู่บ่านอกเสร็จได้อย่าได้อ้าลงเผยชาเลยกูรอชิงกูรอไรอู้ส่องบ่ามีจ้องคริสต์โตนามอาภิญสู่ตองสึกกะอนันต์บ่าได้พ่อพญาทะคินอาเมนโอเคจันทร์เราอคันจีงาปิริยพระมาสะสังอคันจีงายောက်ตั๋วไปเนาะ အငယ်တစ်ကိုအတူတကွဖတ်ကြရအောင်တင်းအုပ်အရာ၌၎င်းခရစ်တော်ဤအစင်းရဲ့ဝေရဏကိုတည်မြင်တော်တက်သည့်အရာ၌၎င်းခန့်ထားတော်သူထင်ရှားစေတော်မူလရန်တော်ဘုံအတေရောကိုဆက်ဆံတော်သူဖြစ်တော်ငါပီတီတို့ဒီတို့တွင်ရှိတော်တင်းအုပ်ချင်းတို့ကိုတောင်းပန်ပါ၏နော် အဲ့ဒီဥစ္စာကတင်းအုပ်အရာ၌၎င်းเนาะတင်းအုပ်တင်းအုပ်တွေကိုတင်းအုပ်ချင်းဖြစ်တဲ့ဘယ်သူကစာရေးတာလဲဗီဒီယိုကစာရေးတယ်เนาะအဲ့ဒါမှာခရစ်တော်ရဲ့စင်းရဲ့ချင်းဝေဒနာကိုသိမြင်တော့တက်တည်အရာ၌၎င်းခရစ်တော်ဟာလောကမှာစင်းရဲခဲ့သလားဇိမ်ခံခဲ့သလား အဲ့ဒါကိုမြင်ရတဲ့လူတွေကလောကမှာဘာဖြစ်ချင်ကြတာလဲချမ်းသာခြင်းတဲ့ဇိမ်ခံခြင်းတဲ့အဲ့ဒါမဟုတ်သေးဘူးလောကမှာစင်းရဲဝေဒနာခံရတဲ့ခရစ်တော်ကလေအဲ့ဒါအဲ့ဒါကိုသူကတက်တည်ခံတယ်အဲ့အဲ့ဒီရာနဲ့ခန့်ထားတော်သူတဲ့နောက်တော့မှာထင်ရှားစီတော်မူလရန်တော်ဘုံမတည်တော်ကိုဆက်ဆံတော်သူဖြစ်တော်ငါပီတီယုတည်တဲ့ ပီတီယိုကခရစ်တော်ရဲ့စင်ရဲ့ချင်းတွေအကုန်လုံးပါဖြစ်တယ်လေမြင်နေနဗရမဘုံအတီကိုဆက်ဆံတော်သူဖြစ်တယ်တဲ့နော်ဘုံအတီကိုဆက်ဆံတော်သူဆိုတာကဟုတ်သူဖြစ်တော်ငါပီတီယုလို့ပြောတယ်ထင်ရှားစေတော်မူလတန်တော်ဘုံအတီတော်ကိုဆက်ဆံတော်သူငါပီတီယုလို့ပြောတယ်ဆိုတော့ပီတီယိုဟာဆိုရင် ဘယ်မှာဘုံအတေရွတ်ခဲ့တယ်လဲတောင်ပေါ်မှာတွေ့ခဲ့တယ်လေငါအဲ့ဒီမှာဘုံအတေရောတွေ့ခဲ့တယ်နောက်လဲတွေ့ရအောင်မယ်အဲ့ဒါပီတီယိုကတင်းတို့တွေရှိတော့တင်းအုပ်ချင်းတို့ကိုတောင်းပန်ပါအေးတဲ့ဒါတင်းအုပ်တွေအတွက်ဖြစ်တယ်နော်အငယ်နေ့တင်းတို့နဲ့အတူရှိတော့ဗျာနခင်နေ့သိုးတော်စုကိုထိန်းခြင်းနမို့မှာအနိုင်ထင်းရသောကြောင့်မဟုတ် မစင်ကျေသောစီးပွားကိုတတ်မဲ့သောကြောင့်မဟုတ်ပဲအလိုလိုစေရနာစိတ်ရှိ၍ကြည်ရှုအုပ်ထင်းကြတော်တဲ့ဒီနေရာမှာတိုးထင်းတွေကအာနာရှင်နဲ့လုတ်တက်ကြတယ်နော်အောစီကောင်းတယ်တိုးထင်းတွေကအာနာနဲ့တုံးတက်တယ်နမဟွင်လဲမစင်ကျေသောစီးပွားကိုတတ်မဲ့သောကြောင့်တိုးထင်းလုတ်တက်ကြတယ် ဘာကိုဆိုလိုရလဲမစင်ကျေသောစီးပွားကိုတတ်မဲ့တယ်ဆိုတာကတရားသဖြင့်ရတဲ့စီးပွားအဲ့ဒါဘာကိုဆိုလိုရလဲဖျားအမှုတော်ဆောင်တယ်ဆိုတာအကျိုးစီးပွားအတွက်လုပ်တယ်လေဟုတ်တော့မလားသူတို့တွက်ချီကြိုက်တယ်ဆိုပြီးတော့ဟုတ်တော့မလားအဲ့ဒါဖျားသခင်အမှုတော်ဆောင်ခြင်းတွေ အကျိုးစီးပွားအတွက်ဟုတ်သလားမဟုတ်အခုဟုတ်လုပ်နေကြသလားလုပ်နေကြတယ်အဲ့ဒါမှတရားသောစီးပွားပဲဖျားနာမကိုအသုံးပြုပြီးတော့စီးပွားအတွက်ချီကြိုက်တယ်ဆိုတော့မှဒိုးတွေကိုတကယ်တမ်းချစ်လို့ဒိုးထင်းလို့တာမဟုတ်ဒါကြောင့်အဲ့ဒါဘယ်နေစတာလဲဆိုတော့ကျန်စာကြောင်းတက်ကလေးကအဲ့လိုစတာဟုတ်တယ်မလား ဖယားနခင်ကိုဝိငင်တွေကိုတကယ်ချစ်လို့မဟုတ်ဒါကြောင့်ကျွန်တော်ကြိုက်တာကတော့မို့တော်ဆောင်ဆိုတာကအရင်ပျောက်ဆုံးဝိငင်ဖန်တက်ရေကိုကောင်းတယ်ဝိငင်တွေချစ်ပြီးမှပဲကျန်စာကြောင်းတက်ဘာကြောင့်လဲဆိုတော့
ကျန်း စာ ကြောင်း တက် ခြင်း အပြင် ပို့ ၍ နားလည် ဖို့ ပဲ ဖြစ် တယ် အခု တော့ မဟုတ် ဘူး အစ ကတည်း က ဝိငင် ချစ် တဲ့ စိတ် နဲ့ မဟုတ် ဘူး ဘာ ဘေ အရာ က တွန်း ပို့ တာ လဲ အဲ တွက် ချီ ကိုက် တယ် အလုပ် တစ် ခု ကြောင်း ဟုတ် တော့ မလား အလုပ် အနေ နဲ့ မြင် တယ် လေ အဲ့ဒါ ကြောင့် အဲ့ဒါ နဲ့ ဆို မှ ကိုက် နိုင် တင်း နှုတ် ဆရာ မ ပြော နဲ့ တရား ဟော ဆရာ မ ပြော နဲ့ ဆရာ ဝန် တောင် မှ အတပြာ ဆရာ ဝန် ဆို တာ ကြား ဘူး တလား ပါလေတာပိုက်ဆံအဲတွက်ချီကြိုက်တဲ့ဆရာဝန်ကချမ်းတာတယ်ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်တဲ့ဥစ္စာတွေအတပြာဆရာဝန်ဒါကြောင့်ဒီဆရာဝန်တွေကဘယ်လိုဟာမျိုးပဲကုချင်တာလဲချမ်းတာလေချမ်းတာတယ်လို့ပဲကုချင်တယ်လေစင်းရဲသားတွေကုချင်သလားမကုချင်ဘူးဒါကြောင့်အတပြာဆရာဝန်ရှိတယ်လို့အတပြာမှုတော်ဆောင်တွေအများကြီးရှိတယ်ဒီလူတွေကြောင့်ပဲနာမည်ပြက်ကုန်တာဒါကြောင့် မစင်ကျေတော့စေးပွားကိုတတ်မဲ့တော့ကြောင့်မဟုတ်ပဲဆိုတာအဲ့ဒါပါလာတာနော်။ဒါကြောင့်မမို့တော့ဆောင်တယ်ဆိုတာကဖြိုးလေးတန်တန်ရှင်းရှင်းလေးဟိုတိုးတွေကိုဘာဖြစ်ရမှာလဲ။စေရနာစိတ်ရှိပြီးတော့ပြုစုပြုထောင်အဲ့ဒါမှစိတ်ရှိနိုင်တယ်။အဲ့ဒါမှလည်းတတ်ကျွမ်းတယ်။အဲ့ဒါလိုမှပဲဖျားသခင်အလိုတော်တိုင်းပဲလုပ်လို့ရတယ်နော်။ เออถ้าสวยจนเราอ่าอังเหตุงอตุรกว่าผัดจักอย่าเอาอติอติอุบโตอตินดอรุโกอานาทาอยู่อโซตยะปิฏิมะหุบเปโตรุอโซชิมาปงเตติโกปะตอตุผิดจาโลเตเนาะโตถิ่งเนี่ยโตถิ่งนี่งาอานาเนี่ยหมกซัวอ๋อตะชู่สวยเองเต็นนุกเสียริยาฉินติดโลเวตุ้ยเอเต็นตุเต็นตาริยาบ่ผิดนี่ล่ะแล เจ้านี่อ่ะเรตุ๊เมญนาก็ไปบ่ลงเนี่ยอ่ะตะแลจี้พี่รอตีนนุเสียมาเล็กขันบ่มะล่ะตุ๊ตะบ้อตู่บ่มะล่ะเอ้ดโลเว้ผิดนี่เด้ตีนนุเด้ชื่อเด้เอ้ดโลอตีนหนอมิ้วอ่ะก้าวหน่ายดล่ะบ่ก้าวบุเนาะเบลูตีนอมิ้วผิดอ่ะมาแลปงเตตีโกปะต้อตู่ผิดอ่ะมั้ยปงเตตีปะต้อตู่ผิดอ่ะมั้ย โกไดมะลุกနိုင်တဲ့ဥစ္စာကိုအတင်းသားတွေကိုမလုတ်ခိုင်းဘူးမလုတ်ခိုင်းရအောင်ကိုယ်တိုင်းစွတ်တောင်းမှသူတင်းသားတွေကိုလည်းဘာလုတ်ခိုင်းမလဲစွတ်တောင်းခိုင်းမယ်ကိုယ်တိုင်းလှူနိုင်မှလှူနိုင်တဲ့ဆိုတာကရှိတာမဟုတ်ဘူးရှိသမျှလေးကိုဘာလုတ်နိုင်လဲရက်ရောတတ်တာဟုတ်တော့မလားကိုယ်တိုင်းလည်းလှူတဲ့လူဖြစ်ရမယ်အတင်းတော်မှာတချို့အခုကျွန်တော်ကြားနေရလှူတဲ့လူတွေက อ๋ออหลูกิสสะเนี่ยปัตตะประมาทอ๋อมะหลูได้หลูတွေကတော်တော်လေးကိုအလှူကိစ္စကိုပြောချင်နေကြတာတွေ့ရတယ်ရှက်လည်းမရှက်ဘူးเนาะဒါကြောင့်ကျွန်တော်တို့လက်တွဲလုတ်လုတ်ရမယ်လေပျောက်ဆုံးဝိငင်ဖမ်းပါဆိုတင်းတို့ဆရာပြောရင်ကိုကိုယ်တိုင်လည်းမလုတ်ရမှာလဲဖမ်းရမယ်လေလက်တွဲပြတ်ရမယ်လေအခုတော့မဟုတ်ဘူး ကိုကိုယ်တိုင်ကတော့မလုတ်ဘူးလဲကြောတင်းအောင်မလုတ်ဘဲနဲ့သူများကိုပဲခိုင်းနေတာအဲ့ဒါမဟုတ်ပါဘူးသူတော်ဆုရှိမှာဘာလုတ်ရမှာလဲပုံသက်တီကိုပြတော်သူဖြစ်ရနောက်ပြီးတော့အငယ်လေးမှာဆိုရင်တို့ဖြစ်လေတိုးထင်းအကြီးပေါ်ထွန်းတော်မူသောအခါတင်းတို့ဒီမငြိုးနွမ်းတတ်တော်ဘုံကြီးတော်ပန်းအိုးရစ်တရဖို့ကိုခံရကြလိမ့်မည် လောက်ကောင်းတယ်နော်တိုးထင်းကြီးဆိုတာဘယ်သူလဲခရစ်တော်ပေါ်လာတဲ့အခါမှာဘာပါရမလဲမငြိုးနွမ်းတတ်တော့ပန်းအိုးရစ်တရဖို့အဲ့ဒါမငြိုးနွမ်းတတ်တော့ဟိုတရဖို့ပဲနှမျိုးပြောထားတယ်လေငါမျိုးထဲမှာဒီတရဖို့ကတော့တိုးထင်းတွေရမယ်တရဖို့ဖြစ်တယ်လူတိုင်းမရမယ်လူမတိုင်းရဖို့တော့မဟုတ်ဘူးထင်တယ် ဒါပေမဲ့ခမရိုးလေတချမ်းလူတွေကိုဝိငင်ရမှာဦးဆောင်တယ်ဝိငင်ဖမ်းပြီးတော့ပြုတ်စုပြုတ်ထောင်တယ်ဆိုရင်တော့ရကောင်းရနိုင်တယ်နော်ဟုတ်တော့မလားအဲတော့အခုတာမန်လူတွေကယုံကြည်သူတွေကပျောက်ဆုံးဝိငင်ဖမ်းဖို့ဆိုတော့ idea ကိုမရှိဘူးအခုအဲ့ဒါသင်ပေးနေတာအားလုံးကဘာရှိရမှာလဲဝိငင်သားသမီးရှိဖို့ကြိုးစားပါ အဲ့ဒီဝိငင်သားသမီးတွေရလာပြီဆိုပြစ်ထားဖို့မဟုတ်ဘူးဘာလို့ရမှာလဲပြန်လဲပြုတ်စုပြုတ်ထောင်ရမယ်
Kali mui bi ma maci de lu ha. No yai da la, mai da la, mai de. Kali mui yong ne ma pi di bu. No, ba jia piao song wei ye ma pan jin jia le shuo guan shang da ne du le li. Guan shang da le gu la, guan shang no po ma li la de ta chu su yin. Guan shang da a yan ke. An ni ro ra, ho lo ma la. Sale ma sa nai do. Ping chong bi ro. Nau da ma a yan do kha yao de. Ta chu su yin. Be an nan gu ma ma khan nai bu. Ho lo ma la. Ara chang. Gowan sao da loe de lu shi de lu. Khet de lu shi de la. Shi de. Khet de lu ri ya le. Gowan sao na be. Loe de lu ri ya le. Gowan sao de. Mui la re ta de mi ri go. Chi cha da la. ชิเตเอ้อล่ะจังโกมุ้ยเดตาตะมี้ฤโกโกไรเปลี่ยนจิชุปิ้วสอนปิ้วถามมาเอ้อล่ะจังอะกูจนเราอ่ะอปิวนี่อปิวเนี่ยณีชินน่ะอูอปิวเนี่ยณีหายตัวไปแล้วแม้เบตูเนี่ยมาบาเปบามาจิชุแม้หลูเดเปลี่ยนไม่ใช่หรอกแต่ถ้าเค้าเนี่ยรู้เลยเปี่ยวซ้วงวิ่งเงินพ้านจ่ะเนาะเอ้อล่ะพ้านไหนผู้เยอะสวนตะเย็ดเท้เนี่ยไม่อยากโกวนซ้องดากูละลวยตะหลู เปี่ยวซ้วงวิ่งเงินพ้านดาแล้วตะเย็ดเท้เนี่ยอย่าได้กิสามาบ่เนาะผีๆเลยผีๆเลยกะยุใส่ไปแล้วเปียวไปแล้วตนเต็มไปแล้วอะคู่สู้ยินเอ้อล่ะลุกได้หนีฤโกจนเราเต็มไปนี่ล่ะเนาะย่าดิดิละลุกอ่ะแม้ดิละถัดเต็มไปนี่ล่ะสิทธิ์ဝင်ซะเองก้าวๆลุกตัดลุยาเลยอะคู่จนเราเอาไล่ได้ลุยาแล้วตลอดเลยตีลาจะไปเนาะตรุอ่ะแล้วละถัดเต็มไปลุยาแล้วเจ้า เจนเราอาลงหาเปี่ยวซ้วงวิ่งผ่านต่อตัวเมียผิดเย็นตาตะมีชิลายเมตตาก็อลูลูปัวเมียเลยนอกตาตะมีปัจฉิมาก็บาผิดแล้วซูยิงเลยกะยุใส่ชินเลยอะคู่ก็รอวิ่งเงินคลีฤโกโกไรก็มองเห็นแล้วอลนซ้วงวิ่งเงินลูปิวอปิวฤเวผิดชินจ๋าเลยเอ้อหลอมะหาวอ๋อ โกไรวิ่งเงินบาพี่อ่ะมาเนี่ยมีบาพี่อ่ะวิ่งเงินมีบาเลยพี่อ่ะแม่เอริอายุเอทีเยาะเอาโกจูซาอ่ะมั้ยเนาะแต่จังเอ้อล่ะโลดได้ส่วนเนาะพญาทิขินน่ะจนเราก็ปานโอยิตตระโพไปเลยมั้ยอะคู่ตะชู่เนี่ยมาส่วนตีนอกเสียแท้ตองมาอะตีนตูตีนตาแท้ก็นี่เปี่ยวซ้วงวิ่งเงินปูพ้านได้หลุได้ชื่อเนาะเอ้อล่ะตู้โกกีฟนี่เนี่ยพญาก็ไปด่าหุบดล่ะ ဟုတ်ချင်မဟုတ်မေဟုတ်လေဟုတ်မိုင်းနဲ့မဟုတ်ရင်လေသူကျူးစားလို့ပဲဟုတ်လားမလားဝိငင်တွေကိုတနာတယ်လေအခုကျွန်တော်တို့ဘာကြောင့်ဝိငင်တွေကိုမဖမ်းတာလဲဆိုတော့တို့တော့တွားမဲ့အနေအားကိုမစင်းစားပေးဘူးကျွန်တော်တို့စင်းစားတာကမောလ်မှာတွားမယ်အဲ့ဒါပဲစင်းစားတော့ပစ္စည်းဝယ်မယ်သူများနေတူဟိုတီဗီဝယ်မယ်အင်ဝယ်မယ်အဲ့ဒါပဲစင်းစားရင်တော့အဲ့ဒါတွေဝိငင်တွေကိုကယူမဆိုင်ဘူးဝိငင်တွေကယူ
Nama. Toro Tanapo Yagale Toro Toame Niago Baloamale Since I am. Toro Toame Niago Since I am. Tachan Genoro Ah Pan Uyitra Puga Genoro Juice only, no. Era Chan Genoro Loa. Get again, Payao. Tony to a dead Budo Turu. A dead Gito Turu Isagago, Natown Jalo. Eh. A dead Nere Luria, a dead Gide Luri Sagabalo, Balo, eh? Bachon, eh? A two a joe boo she did the cool. Era Chan Villa. Bachon, eh? You de tidy, no. Natown de Sura Gaune. General Erama, Natown Jindi. Aung in chine lan sapchite. Janoro na taung chin shiyam. A kuwarong a ti de sureu saga ni balo dale. Na ma taung chin cha. Ku ta bo ne ku lo chin ni cha re. Dwe chong be piya ta na miya re no. Janoro ma ta yaw ne tiyaw pa piya ma le. Le sa ya me na taung ya. No. Ni ma ri ma suye. Na yi pan chi de a mua rong ma. Bito u na taung a ta le. A chile lu, era turumaro, a chenine, moile, zinchi moonine, teca. At that chile lugo, sagabe no bione, at the lobe, lotara.
Di nai ngan ma cha ro lu dai ko khwin yee pe de le. No. Lu dai ko khwin yee pe chin de. A ra chang kaung ta lu lu shi pe me lo le ba phit la de le. Chin pyet de. Nge de lu ri ya le ji de lu ko ba lout da le. Kayu ma sai daw. Ho ra ma la. Di nai ngan ye tin pe de usa ga kaung de pai lo shi de. Hout de tru ye feeling ko le ba lout ma le. ဖွင့်ပေးဖွင့်ခိုင်းရမယ်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့နားထောင်စကားမပြောနဲ့အဲ့လိုပဲကျွန်တော်တို့တိတ်ပလိုက်တယ်ဟုတ်တော့မလားပိတ်ပလိုက်တာအဲ့ဒါမျိုးတော့မကောင်းဒါပေမဲ့တို့ရဲ့ feeling ကိုပါလေပိတ်ပလိုက်တယ်အကျဉ်းနဲ့ပဲထုပလိုက်တယ်နားထောင်ဆိုတော့အဲ့ဒီ Nathang la ango in my balloamle. Tinya me, the Payachang yopi ma tibilu yadala. Mayahu, Luto to ma tibilu mayahu. In magre wa tibiame. In magre wa tibiame. Dacha a ku ah, hote, tinya, babe, deu sago. Ah, geno tin beachine. Tima Temero, you took tema toaba. No? YouTube ထဲ သွား ပြီ တမ ဘာ လုပ် ရမလဲ ဆိုတော့ က နဲနီ တွေ့ လား ဒီ မှာ နဲနီ 911 တွေ့ တယ် နော် 911 ကဲ တွေ့ သလား နဲနီ ဆိုတာ က ခလေး ထင်း လေ NANNY 911 ဟုတ် မလား ဒီ မှာ အများကြီး ရှိ တယ် ဒီလိုတွေကဒီလိုတွေကဘာဖြစ်တယ်လဲဆိုတော့ဒီမှာတွေးလိုက်မယ်အရန်ကျန်တန်းတဲ့လူခလေးတွေလေမိသားစုတွေဘယ်လို့မှထင်းလို့မရဘူးအဲ့ဓာတွေကိုနှစ်ပတ်လောက်နဲ့ကိုတို့အကုန်လုံးထင်းတတ်တယ်ဒါတွေကြည့်ပါစကားနားလေတော့ပူကောင်းတယ်စကားနားမလဲလက်ကြည့်ပါအနေနဲ့အများတော့ကျွန်တော်တို့ထိုးစာဖြစ်လိမ့်မယ် Aku ဒီဥစ္စာတွေကိုတတ်တတ်ကျွန်တော်တို့ခလေးရှိတဲ့မိမဒိုင်းတင်တန်းလုပ်ရင်ကောင်းလိမ့်မယ်အခုကျွန်တော်တို့မထိန်တတ်လို့လေခလေးတွေကိုလေအဲ့ဒါကြောင့်ဒီနိုင်ငံရောက်တော့ကျွန်တော်တားသမီးတွေကိုမရက်ရဘူးเจ้าမှာတင်တာနဲ့တို့ကတက်တာနဲ့တုံငယ်တန်းနဲ့ဆရာမှာခလေးတွေကိုဘယ်လိုတင်ပေးရသလဲမိမကနေရက်ရင်ဘာလို့အမေလို့ပြောသလဲ 911ခေါ်လိုက်ဆိုတော့သင်ပြီးတာနဲ့မိမတွေကငကိုကလေးကအဲ့ဒီရွေချက်မရှိတဲ့ဂျားထဲမှာတင်ပေးဖို့ရလေအာအဲ့ဓာတွေလောက်တော့ငါတို့ဥစ္စာလုပ်လို့မရဘူးဆိုပြီးတော့မှအာကျွန်တော်တို့မထိန်တော့တွေ့လားအဲ့ဒါလိုတွေလေခလေးတွေတွေ့လားအရန်ကိုဆိုးတဲ့ခလေးတွေအဲ့ဓာတွေကိုဆက်ကြည့်သွားမယ်ဆိုရင်နှစ်ပတ်လောက်တွေ့မှာဆူတောင်မတောင်းမလို့ဒီလိုတွေက ကျွန်တော်တို့မတတ်လို့ဘာဖြစ်တာလဲခလေးတွေကငရောက်แท้ကိုထင်းလို့မရတယောက်တစ်ချို့ဆိုတယောက်တောင်းမနိုင်ဘူးငါရောလဲမနိုင်ဘူးသုံးယောက်လောက်ဆိုတော့သွားပြီနော်အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒီဥစ္စာတွေကိုကြည့်ဖို့လိုတယ်နော်ဒီဥစ္စာတွေကြည့်ဖို့လိုတယ်ကျွန်တော်တို့မှာအိုင်ဒီယာမရှိဘူးတချို့ကပြော့လို့နဲ့ကျွန်တော်တို့မိဘတွေကလေနောက်ရည်ရွယ်ချက်ကိုမရှိဘူး ကိုခလေးတွေကိုမချစ်တကြအောင်ချစ်တာတစ်ခုပဲသိပြီးတော့ဘာမှမပြောရဲဘူးဟောတော့မလားဒီဥစ္စာတွေကိုဟာကိုပြန်ကြည့်ရမှာနော်နောက်ဆိုရင်ဒီဥစ္စာတွေကိုအတူတကွကြည့်ပြီးတော့ရှင်းပြန်ကောင်းမယ်ထင်တယ်နော်အင်္ဂလိပ်စာမှာတတ်တဲ့လူတွေစကားမသိတဲ့လူတွေဆိုတော့ကျွန်တော်တို့မှာခင်ဗျားတို့ခလေးတွေယဉ်ကျေးပါတယ်အစကတည်းကဝတ်တင်ပေးတာရိုင်းအောင်လေ Bale,
me ma ko dai ko ba phit da le alu lai da wo chit de so ra de be ta khu be ti pi lo a tho thi phin ta o the to ta ta mi ri ya phit da de chit de ta yauk ka si kan thauk me so le ta yauk ka ba phit da le ta na de Amiya so mai apiya ka kwere apiya so mai amiya ka kwere ere ta ta myo ri myo ro ya ro be do ma kaung nai mu now cheno ro ma prathama song ga ro idea ma shi bu dotiya ka ma ma song ma tat bu ma ton tin tat bu cheno ro ma era chaung yain ko now tacho cha ro apit ko ma myin mu in ga o saik be su bi ro ta kro cha ro yai plai de er law ne ma ya au no So dinanga ma yak ya bu lo lo pyan do chan ma yak ye do bu ae de lo ne phit la ja da alu light lo ne twa chang phit de chan ro ma guide ma shi bu le ma ton tin bu de u sa re ko chan ro tat tat da pat law mi da mae a o sia kaung da ga o se ma ga me michigan ma ae ra myu ri tin do tet tet lo ri ya tet mae mi ba ri ma tet be ne apu apu ri ya tet de A poor ya betet a poor ya ta ta mi ma ma shi ro da be be le lo a chu shi ma le chen ro ma a mye tan pya ta na shi da nga tet me lu ri be do ma ma tet bu ke tin chin na chao tin pi me so le ke tin chin tu yau pi ta lu ri be mya ni ro a na si ya kaung lai da a le pya ta na a mye tan shi ye ta ke tet pho lu de lu ri ya ma tet be ne ma lu ro de lu ri ya ba lo cha da le tet cha Now, me ta so kiksa ma le. Oh, ta ka ta ta mi miya ton tin phu ya twet so yin ta ta mi ru ya ma te mi ta ta mi shi de lo ru ya ma te be ne be do ru ya tet da le. Ma shi de lo ru ya tet a pyu lo lo pyu ru ya. Eh, tu tin tin na ro kaung ba le. Da bi me, a de lo phit ni da. Chano ro ma o sa ma pe bu. Chano ba lo de a ma so yin ta ha. Di ha myu ha, no? Si puwa lo de so yin to ro pai san pe ya le no. professional de coin pai san pe bi ro tin ma akha me ne tin pe ni da ho lo ma la me do ma so akha me ne tin pe ni da aman so phaya chao ma tin pe de u sa re ya yan kaung de u sa re be da chaung chan lo ta ta mi ri ha ing ma be lo ni da le so ra phaya chao yau yin ti ta tin sa re ing ma mi ma chao de lo ri ga phaya chao ma le chao de ing ma ton tin de usa ga phaya chao ma le yin chi ting mui le me akhu a lo ma ton tin do ta ta mi a lu be lai ni de twa chao ba phit de le so ro phaya chao the ma lu do the ma ma tu nai lo ba chao le so nya ni ra ne to nya nao shet de so brahma ta chu cha pyan lo le to nya so nya ni le to wa pai ti ya na ni hin to bi to wa khali ya ba phit de le ma ti do a ra mi le shi pyan de no a ra cha chan lo ba lo a ma le so ro ton tin phu lo de now su taung pi phu le lu de ma ti nai de a ywe sin su taung pi phu lo de no now ing ma go phaya ta ya ni ne ton tin phu lo de kae kaung mi a lo lo chano ro lou ja me su ye a yan kaung ma be chano bu phaya chaung ta kha ta li to khwin ya tat de a ra ma tu tu a khali ri ne a sunday school la ni to ro sunday school kha na ni pro ma phaya shi ko phu yan la tat ja de အတီးတီးလာတဲ့မိဘမြဘီနာမှာကုံအေးအေးစစ်စစ်လေးထိုင်တာနော်ကျွန်တော်တို့မြန်မာနိုင်ငံကမွေးဖွားလာတဲ့ဒိုင်းရင်သားတွေဆိုရင်ဖယားကြောင့်တက်တဲ့ခါမှာအကုန်လုံးစုံညာနေတာအဲ့ဒါဘာကြောင့်လဲမထိန်တတ်လို့ပဲမထိန်တတ်လို့ပဲနော်ကဲဒါဆိုရင်ကျွန်တော်တို့အဲ့ဒါကိုနောက်တစ်ခေါက်ကြရင်တိဥ္စာတွေ့တယ်နော်အဲ YouTube ထဲမှာနဲနီဆိုနဲနီနော်super nene လို့လည်းရေးလို့ရတယ် nene ရေးလိုက်တာနဲ့ကိုအလိုလိုလာလာလိမ့်မယ်အဲ့ဒါတွေကိုကြည့်နော်အဲနောက်တချို့မိဘတွေကအဲ့ဒါလည်းစိတ်မဝင်စားဘူးဟုတ်တယ်မဟုတ်လားကိုခလေးဘလို့တင်ပြရမလဲဆိုတာလည်းစိတ်မဝင်စားဘူးအဲ့ဒါစိတ်မဝင်စားတာဟာတာသမီးတွေကြီးလာရင်ကိုကိုဘာလုပ်မဲ့လူတွေလဲမျက်ရည်ကျစီမဲ့လူတွေဖြစ်မှာနော်ပြန်အလိုလိုပြန်ကောင်းသွားတာကတရားမှာ၄-၅ယောက်လောက်ပဲရှိမယ်မတုံတင်တဲ့အတွက်ကြောင့်ရိုင်းသွားလိမ့်မယ်အဲ့ဒါတွေကများတယ်အဲ့နောက်ပြမအတိုင်းဝိုင်းကလည်းမဟုတ်ဘူးခုခေတ္တအတိုင်းဝိုင်းမှာလည်းမတုံတင်တဲ့အတိုင်းဝိုင်းတွေပဲများနေတော့ကအဲ့ဒါအချင်းချင်းတွေ့တဲ့အခါယောဂါကိုးဆက်တယ်လေ
Era chang chenaro. Ah, a tet chi to to go. A tet ne to to ga. Baluhule. You tipu. A cooking machine la. Machine of. A cooking and not a bo. Nasam lama bione. See, I'm alone. So red kit young lady. Era chow deal saria. So era chow met gen salem a luchin jarali. A cookera. A cook cheese in a light natown toare suin. A yan la pare. Ma you ain't don't get auto riga, cheat auto go a chen pia me, chen pino maya, not a town like. Ma do I do wet down you, down can't link me. No, go a lay yo link me. Go a lay yo link me. Hold on, mama. Go a lay my yo kid, masaya, my loach in ya, no? Obi. To me, I'm a ga, the only pet set on me. To me, I'm a ga, a chin chin, the yaw out the yaw, nincha lien di yue, nincha chin the sa go, sin ja. Ning cha de suraga le. Genoro bech, ning cha cha bare. Beching my ning cha da le. Matan nine lo ning cha, era, ning cha chin mandam ho. Ning cha de surabelu hamule. Tan nine yet tane, ning cha. Horomola. Mui chi yi, pinya apin, su kona apin, tan nine yet tane. Tu miago, ning cha biro. Sayatinda, Horomala, na taunda, erama ninchare. Betua, etherum you look at Buddha. The king ye surely. Philippi a kanji, nitema. Cryptoa, ninchare, eh? No? Crypto ninchakela? Ninchare. Eh, Philippi a kanji, belaule. Nitema chia. A kanji, nit. Ningani saya, Pajaya. Yishu krena chito to seik dabo go tindu nai le shi zi jia lo. Hey, to seik dabo soro apo wa ni pili ma. Krito nai ba seik dabo shi de le soro ji yao no. A nge tika ni be pala yao. Eta aku pali da ba le? Filipi ka ji? Ni. To jiao krito nai teta jin. Mita ne sasa indo chanda jin. Wingi do ne mita pue jin. The nap so much in deal though, yeah, the song to go shilling. They know the a chin chin chicha yue, sing my way piave, the long the wadi, chian si chin and the gua, the boat, the need new tea, shito arpin. Now one meal say a jang go, song lin si cha lo, yan tui lu though, sing. A chini jaws or kick tico, tameto, six she yue, a be mogo mia, my pew chan, Dora mari go teta, gong mia digo. Ning cha to six she yue, deo go deo, tin majalo, go a moya go da, mashu mamma be, do a moya go, a chin chin, shu majalo. Generuma, piatana, ah, longa, bajambe, go a moya go be balo de le, shu made, go a sin pi po go be balo de le, chi de, do mia sin pi mugo, machibu, do mia chai go le, kayuma saipo, da co. Any a yin ma bale, do the money, go tet tie, gong me a dee ho. Snincha to say shidala. Machibu, na gong song so dem sa. Go tet shin lumaya on tama, vele shore a mute general. English a gap yome so let the one money on pure tetis and not shun beer. Horomala. Etherlumio. Nara ma paisan so let a young chantavis and not less shore general. Era, lu danga. Go go go, a whole jit in that day. Ella Jambe Ninja chin machibu. Now go ye, sit win samu, go a sip bimo, go sit jai go bear. Low chin jarred with jow, generuma, piadana, pite. Ever lo, piobin and alpine, ma, bolo abalo biodele. Ye shoo crit night, she thought to sit the ball. That's the bar sit the ball, a crito, a belo sit the ball, she the lay. Ning cha de to ye alo sanda go be malo go erabo no machu mago. That's when how ye la sura ang e chawane sepaya to the kiddy, pia the kiddy, bon drone, ye song do moody chiwi, pia the kene, piaing go a mogo, lo yo chin a moho yue, matin mama leaping, mimi at the ye go, son yue, a sea can juni, the tango sounds you lia. Look at two top chin night, one in jingle, candle moo eat. Toto, loo eat, go inga, lekanane, eat some lead. A day can't eat a maho,
lewa ka dai ma ate khan chin dai ang asi chon khan yue ko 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 nei cha do mu e de no khrit do nei cha da la ka phaya sin sik ka ni lu phit da tor tor nei cha bi la ai de ma lu the ma taw ma belaw thi tu a nei cha da cha da le asi khan chon asi ne thi now lewa ka dai ma ti phu a thi ko khame ro saka ko ba lut da le tu ka น้าถองเลยเอ๊ะแล้วที่น้าถองเลยเอ๊ะแล้วที่จนเราก็ปะเลยได้แม้จนเราก็ตู้หลุไม่เข้ากูเนาะแต่ฉันไอ้นี่คริปโตไนท์ชีต่อสิทธิ์ตัวพญาสินสิทธิ์ผิดต่อเลยขมี้รอเนี่ยเปลี่ยนดล่ะงาแล้วพญาเวลุลุกดล่ะไม่ลุกกูอะคู่หลุนี่มาเตะดาบาจ่องเลยงางาเนี่ยโอ้บมาตีนุกเสียหน้าบ้าหาอตู่ๆตะตีนดอตะคู่แท้มามณีไหน จนเอามณีฉินไล่ตาตีนุกตะนบ้าเดมอเลเซบ้าแลหนีหนีอ่ะจนเอาอ่ะขันอยู่เฉ็ดกาดิแต่แม้อ่าอะชู่โหลเนี่ยมณีနိုင်บ่เนาะโหบ่จ่องมณีနိုင်กาแลปี่ไห้เนี่ยเลยสိတ်นึ่งชะชิ้นบ่ရှိบ่อัตตะทาဖြင့်แลโกษาဖြင့်แม้ตูตะบ้าดิโกแท้ตาอีก้าวเม็ดเดโลแลบ่าลุออกมาแลวนขันหาแม้นอกจนเอามา ไอ้ဥစ္စာကိုတက်တည်ပြခြင်းပင်မဲ့လို့ပြခွင့်မရှိဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ဥဆောင်တဲ့လူအမြင်အရမ်းဖြစ်တာပေါ့နော်။နောက်တစ်ခုတော့ရှိတယ်။အိုးတချို့ဟိုလူတွေအစင်ရတွေကခရစ်တော်ဥစ္စာကိုစိတ်မဝင်စားဘဲနဲ့ဇာတိနဲ့ဥဆောင်နေမယ်ဆိုရင်တော့အဲ့ဒါတော့လက်မခံနိုင်ဘူးလေ။အမှန်ဆိုရင်ခရစ်တော်ရဲ့လူချင်းတဲ့အတိုင်းအတင်းတော်ကိုဥဆောင်ခြင်းတယ်ဆိုရင်တင်းဥတ်တွေ
lo se ya mya shi nai le ba chang le te la to khan ka na ne to lo pe ro to ro lu mu yi be lo da u di yi we che ga crypto ye pong da ran ne lo chin de atin do di sao phu ma ho be ne lu mu a phwe a si phit de lo chang to ro ma ho a khan ka na khwe plai de kha tu ta wen lo lai de kha ro le ya pyan le a da ama so yin chan ro Oh, taing te ma lu ji ri amyai mani nai da le nga tabo ri pyai cha de le a da ba ma so yin a long di a sin pi so ba lo nai ya ma le ni nian ya me paw paw wa me so ro da mae ta khu ro shi de ta phe phe ka ni pro ma ta yau yau ka ni phaw ni no a da ro lwe ro ma lwe bu so ro ga chan ro Jesus Christ na shi de to sait tabo ko chano ro ma le ba lo am le shi ya me Christo ga pitiyo ga le atet ji to to ro saka na thaw ma thu mya ma ga a chin chin ko le tyaok tyaok ba lo am le nin cha ba de no nin cha chin ha kaung de a ra ma a chin tan line lu ri ya ba lo ma le chi myaw lein me a ra to mya ga chi mwon da le taik ma cha chin ne no Chi mon chi na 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 thang lo kaung da la kaung de tu wa ro ayan at do de et tu nain cha de so ra ko ayan cha chin de haw lo ma la ma cha chin de cha mi ma so yin ba cha mi taw yin ba phit taw ma le chan ro jwa la le de la a na chan ro swa da ne tu de haw lo ma la eh a na chang a na le taik ma cha chin de tu ro ha ne tu ro pyo cha ba se haw lo ma la Ning cha chin da sa pa yang a chang mo ga thong lwa so ga to tu ru ko phya ta khin si da ro mu yi a khu lu ri ya a thong lwa so ga ja de man ma na thong lwa de a chang chan lo ro o tin ok sa ya re le ta yauk the shi le senior pastor so de sa re ko ba lo chin ja da le yi chin ja de be tu si ma senior le ta yauk the Tino siya tama tele senior pastor suramiu. No prama, takeran chong matepenele doctor ilu chinele. Era tu miate papi chinale. Ya tu min chinele. Da chong we piro, dola, velao launele wele, naya tong ya laula. Elao ne we like piro le doctor pitching jar. Era chong deo sari hasu yen. Chenaro ning chapu yan, darkete. Town luaso gade luri. No. အဲ့အရာတွေကိုဖယားခင်ကဘာလုပ်တာလဲ
စီးတားတယ်ဒါပေမဲ့ကျွန်တော်တို့သင်ခန်းစာရသလားမရဘူးအာကိုဟာနဲ့ကိုကာကွယ်ကြတယ်မကာကွယ်နဲ့ဖယားသခင်ကတည်နေတယ်စိတ်နှချတော်သူတို့အားကြီးစိုးပြုတ်တော်မူဤဖယားသခင်နဲ့ကြီးစိုးပြုတ်ချင်းခံချင်းနဲ့ဆိုဘာလို့အောင်မှာလဲစိတ်နှချပါကဲအဲ့ဒီမှာစိတ်နှိမ့်ကြပါမြဲမြဲတက်တက်လုံးမှတ်ရမှာကမတတ်တာလို့နှိမ့်ချတာမဟုတ်ဘဲနဲ့တတ်နိုင်ရတဲ့နဲ့နှိမ့်ချခြင်းဟုတ်တယ်မလားအဲ့ဒါတခုပဲမှားနေနော်ခရစ်တော်ကတတ်နိုင်သလားတတ်နိုင်တယ်နှိမ့်ချသလားနှိမ့်ချတယ်အဲ့ဒါမျိုးပဲကောင်းတယ်နော်ဘီအငယ်6ထို့ကြောင့်ကာလအချိန်တန်လင်ဘုရားသခင်သည်တေတို့ကိုချီးမြှောက်တော်မူမည်အကြောင်းတကိုးကြီးသောလက်တော်အောက်၌ကိုကိုကိုနှိမ့်ချကြလောဘယ်သူရဲ့ချီးမြှောက်ခြင်းပဲကျွန်တော်ခံရမှာလဲဖယားသခင်အခုကျွန်တော်တို့ကတော့ဘယ်သူရဲ့ချီးမြှောက်ခြင်းလိုချင်ကြရတယ်လူတွေရဲ့ချီးမြှောက်ခြင်းကိုလိုချင်ကြတယ်ယောဟန်ခန်းကြီးအငါ41လူပြီးသောဘုံအတရေကိုငာမခံသို့တော်လည်းဖယားသခင်ကိုချစ်ခြင်းမေတ္တာတည်တင်းတို့၌မရှိတယ်ကိုငါသိ၏တဲ့နော်哦เออตะชาเนี่ยมาลูปี้ตอบงโกคริสต์ดอเล่คันดล่ะเล่มาคันบุเนาะเอ้นอประมาตะเนี่ยมาชื่อดีเดเตลุดิชิชินมาเตเทมาตุยาเลย Not that the testimony that I received is from men but I said these things เอ้นอพี่รอเนาะအာပေါ်လိုရလေသူဒီလူပြီးတော့ဘုံကိုမလူချင်ဘူးတဲ့အာတစ်ပေအဲတစ်သက်အခန်းကြီးနှစ်ငယ်6မှာလူတွေကတော့ဘယ်သူပေးတဲ့ဘုံကိုလူချင်ကြရလဲလူလူချင်ပေးတဲ့ဘုံကိုလူချင်ကြတယ်တဲ့နော်လူပြီးတဲ့ဘုံကိုလူတိုင်းကကြိုက်သလားကြိုက်တယ်ကြိုက်မှကြိုက်ဖျားပေးတာမကြိုက်သလားမကြိုက်ဘူးဘာကြောင့်မကြိုက်တာလဲချက်ချင်းမပေးဘူးလေဖယားကချက်ချင်းမပေးဘူးလူကတော့မြင်နိုင်တယ်လေအခုပဲချီးမွမ်းလိုက်တယ်လေဒါကြောင့်ကျွန်တော်တို့ကလူပေးတဲ့ဘုံလူချင်တဲ့အတွက်ကြောင့်ကျွန်တော်တို့လူအကြိုက်ကိုလုပ်တော့တာဟုတ်ဒါကြောင့်ကျွန်တော်တို့ဒီဘယ်သူအကြိုက်ကိုသွားရမှာလဲဖယားအကြိုက်သွားရမယ်အချင်းတန်တဲ့အခါမှာဖယားချီးမွမ်းလိမ့်မယ်ဘယ်ချင်းမှချီးမွမ်းမလဲသူကလောကမှာလည်းသူချီးမြှောက်နိုင်တယ်နော်နော်ဒါပေမဲ့ကြားတယ်ဖယားလုံးလုံးရင်ဘာဖြစ်ရလဲကြားတယ်လူလုံးရင်ဘာလုပ်ဖြစ်ရလဲမြားနေဒါကြောင့်လူတွေကဘယ်တော့ဟာပဲကြိုက်တယ်လဲလူဟာပဲကြိုက်တယ်ကြည့်ပါလားသူအလုတ်လုတ်တိုင်းဂျန်စာထဲမှာကြည့်မယ်ဆိုအာဗရာဟံလဲတာယာဖူရဲ့အတွက်ကို14နှစ်လောက်စောင့်ရတယ်နောက်ပြောမှာဟိုရေဘယ်တော့လဲယောသတ်လဲโอ้ตะคินพี่ผู้ยัดตัวบลาวส่งมาซะแหละ73นี่ลောက်ส่งมาเด้เนาะอีซิกเลยตายาผู้ยัดตัวกูปี้แม่ปี้แม่ตูๆตะคาเนี่ย6นิดนิดปอง20 40มาตูรีเบกาอยู่ပြီးတော့60มาสุตองပြီးมาပြည်ဘုရားကပြန်ပြီးတယ်ဘုရားသခင်น่ะปี้แม่ปี้ရင်ချက်ချင်းမပီးဘူးအဲ့ဒါကြောင့်လူတွေကဖြက်လန်းနီးနဲ့လူချင်းကြတယ်အခုခေတ်ကဘာလာဘာနီအရန်ဖြစ်တာလေဖြက်လန်းနေ short cut အခုကလူတွေက short cut လိုချင်တဲ့အတွက်ကြောင့်အကုန်လုံး short cut နဲ့ဖြက်လန်းနေနဲ့လိုချင်ကြတယ်လေချမ်းသာရင်လည်းပဲလိုချမ်းသာခြင်းတည်းလေချက်ချင်းချမ်းသာခြင်းတည်းယောက်ျားလည်းချက်ချင်းရခြင်းတည်းအဲ့ဒါကြောင့်ဟောဟောမဟုတ်ရပလိုက်တယ်နော်မိန်းမလည်းဒီလိုဖြစ်လေချက်ချင်းပဲလိုချင်တယ်ဟုတ်တော့မလားအခုကချက်ချင်းခေတ်แล้วเจ้า coffee ดอมอ่ะ brew ดาไม่ส่งไหนเนาะบะโลลงได้แต่แหชัชชิน instant coffee ไปจ่ายละพอละมาล่ะบามะซูจนเราบาลงชินแต่แหชัชชินทําไมนวยดาดอมอ่ะไม่ส่งไหนเนาะบาลงได้แต่แหมไครโฟมโอเวอร์เน็ตตะคาเนี่ยละลงได้ดาพอละมาล่ะอะคู่ก็ชัชชินคิดเอ้อล่ะจองอะคู่คิดตะนะอะยันเมียนเดแล้วเจ้าโทรโฟนเลยไปโหลหาမျိုးจ่ายได้แหครับเนี่ยอะเมียนซงအမြန်ဆုံးတွေပဲကြိုက်တယ်နှီးနေတဲ့ကွန်ပျူတာမကြိုက်ဘူးဟုတ်တယ်မလားအင်တာနက်လည်းဘယ်လိုမျိုးကြိုက်တယ်လဲအမြန်ကြိုက်တယ်ဟုတ်တယ်မလားဒါကြောင့်ကျွန်တော်တို့ချီးမွမ်းခြင်းလည်းဘယ်လိုမျိုးကြိုက်တယ်လဲဘာတည်တဲ့ခါမှကောင်းကင်မှာရမယ့်ဟုတ်စားမျိုးကြိုက်သလားမကြိုက်ဘူးဘယ်လိုဟာကြိုက်သလဲချက်ချင်းအဲ့ဒါကြောင့်ဖယားကမပေးတော့လည်းဘယ်သူကပေးတာကြိုက်တယ်လဲ
ဘယ်သူကပဲပြေးပြေးပေါ့ဟုတ်တယ်မလားနောက်အဲကြောင့်ဒေါက်တာဒီဂရီတောင်မှကျန်းစာကျောင်းတက်နေရင်ဘယ်တော့မှလည်းမအောင်ဘူးနောက်မှောင်ရင်လည်းကြာတယ်အဲ့ဒါကြောင့်အဲ့ဒါကိုမလို့ချင်းတော့ဘေးအားယူလိုက်တယ်လမ်းပြားတော့ကိုယွေလိုက်တယ်တော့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 မရှိပဲနဲ့ဒေါက်တာလုံးလုံးနေပြီးတော့သူများလည်းမလုပ်ခါနဲ့ခေါ်ရတော့တာပေါ့ခေါ်ရခက်မခေါ်ရခက်မခေါ်ပြန်တော့လည်းဟုတ်နေတယ်ခေါ်ပြန်တော့လည်းဟုတ်ဘူးအဲ့တော့ကြာပါမဆိုကျွန်တော်တို့ကအဲ့တော့ကြောင့်ပဲအချင်းချင်းလက်ပါလို့ကြတယ်လေချင်းမွန်းနေကြတာတုံရကိုချင်းမွန်းတာစိုက်ပြိုးတယ်လေကိုကအမြန်မြန်ချင်းမွန်းတော့ကိုယ့်ကိုလည်းမြန်မြန်ပါလို့မှလည်းချင်းမွန်းတယ်အဲ့တော့ကြောင့်ကျွန်တော်တို့ဖရာသခင်ချင်းမွန်းချင်းတဲ့ထီကိုစောင့်ကြရအောင်နော်ဖရာသခင်ချင်းမွန်းအောင်တော့မနေဘူးချင်းမွန်းတာတော့ပါလို့လေကြိုက်တယ်ကဲဒီနိုင်ငံရဲ့အားနဲ့ချက်တစ်ခုပြောမယ်အခုခလေးတွေကိုဘယ်လိုတင်ပေးတယ်လဲသိလားလူခကျောင်းကျောင်းသူကျောင်းသားတွေကော low self esteem မရှိရလေအောင်ကိုကိုကိုဥစားပါလေ low self esteem ဆိုတာပါလေအားငယ်စိတ်မရှိအောင်ကိုကိုကိုအထင်မသိအောင်ကိုလေမရှိတဲ့ဥစားကိုတခါမင်းတော်တယ်ပဲချီးမွမ်းနေတာလေကျောင်းမှာဟုတ်တော့မလားအဲ့ဒါကြောင့်ခလေးတွေကဟုတ်တယ်ထင်တယ်အော်တော်တော်ဟုတ်တယ်ထင်တယ်ဆိုဘာမှမတက်ပင်းနဲ့ဘာလို့နေကြတယ်လဲအဟုတ်ကြီးထင်နေကြတာဟုတ်တော့မလားကျွန်တော်မြန်မာနိုင်ငံတော့မင်းမတော်ဘူးလို့နှိပ်နေလေဒီမှာတော့မင်းတော်တယ်ဆိုတော့ဘယ်ကူကောင်းတယ်လဲမင်းမတော်သေးဘူးဆိုတော့မှပြောနေတာနဲ့မင်းတော်တယ်ဆိုတဲ့ဥစ္စာဘယ်ကူကောင်းတယ်လဲ outcome နဲ့ကြည့်ရတော့မှာအဖြေကြည့်ရမယ်ဒါကြောင့်မြန်မာနိုင်ငံကလာတဲ့လူတိုင်းကအမေရိကန်နိုင်ငံရောက်တဲ့အခါမှာကနန်းတင်ချာမှာခက်သလားမခက်ဘူးတွတ်တက်တလားတွတ်တက်သူတို့အတန်းတူမှာအကုန်လုံးနိုင်တယ် top ပဲဟုတ်တော့မလားမကြောက်လဲမြန်မာနိုင်ငံမစိမတော်သေးဘူးအရင်တော့ဆိုဒုံးနဲ့တောင်ရိုက်တာနော်အခုခေတ်တော့မရိုက်တော့မရိုက်တော့ထင်တယ်အဲ့ဒါဒီနိုင်ငံကဒီနိုင်ငံကဟိုចောင်းသားတွေဆိုကနန်းဆိုညံ့မှညံ့ဆယ်နှစ်အမြောက်ဆယ်နှစ်ဘယ်လောက်လဲမသိဘူးမြန်မာနိုင်ငံမှာဆက်ကုန်လို့ချက်ရခိုင်းတော့140လေးရတယ်လေအခုတော့ calculator တွေနဲ့ကြည့်ဟုတ်တော့မလားအဲ့ဒါတော့ ठी ဒါကြောင့်ဩမြောက်တာကောင်းသလားကောင်းသလားကောင်းသလားကောင်းတဲ့အရာရှိတယ်အေးအဲ့ဒီယောဂါပေါ်လာဟုတ်တယ်ဒီနိုင်ငံမှာကြီးထွားရင်တော့အဲ့ဒါချိန်မှာမကြောက်လဲဆိုတော့အဲ့ဒါမှအားတက်တယ်ဆိုဟုတ်ကြီးချင်းပြောတော့မာနကြီးနေတော့လာအဲ့တော့ကြောင့်ပွာလာကြတာဟုတ်တော့မလားမဟုတ်ဘူးအဲ့ဒီဥစ္စာရည်ရှိမှမကောင်းဘူးအောက်ခတ်မကောင်းဘူးအခုကျွန်တော်ဘာတွေ့ရတယ်လဲဆိုတော့ဂျန်စာကျောင်းအလေကျောင်းတွေမှာလူတွေကိုဘာမတိုးဂျန်စာမတင်ပြီးတော့စုမတောင်းခိုင်းတော့ဘူးအဲ့ဒါကြောင့်အခုမနေ့ကပဲကျွန်တော်ဖတ်လိုက်တာဒီ Indianapolis မှာလာဘယ်မှာလဲဟိုကျောင်းတွေမှာကျောင်းအလုပ်လုပ်တဲ့လူတွေကိုတင်သက်ကင်ခိုင်းတော့မယ်တဲ့ကြားကြလားကျောင်းတွေမှာတင်သက်ယူတော့ခွင့်ပြုပြီးခုကျွန်တော်အဲ့ဒါမှထားဖို့ပဲကျွန်တော်လည်းမမမေးတာသတင်းစာထဲမှာဟောလေဒီ internet ထဲနေဖတ်လိုက်ပြီအဲ့ဒါကျောင်းဆရာတွေဟာကျောင်းဟာဘာဖြစ်နေပြီလဲခုစစ်မြေပြင်ဖြစ်နေပြီလေအဲ့ဒါဘာကြောင့်လဲဖိယားတခင်ကိုနင်းထုတ်လိုက်တဲ့ကြောင့်ចောင်းသားတွေဟာយ៉ាងទូဖြစ်လာပြီလေမလို့အပ်ပင်အဲ့ဒါကိုလဲတဘောပေါက်သေးလားမပေါက်သေးဘူးတဘောပဲတော့မပေါက်တော့မှာမဟုတ်ဘူးဘာကြောင့်လဲဖိယားစွန့်ရင်ဘာမှမမြင်တော့နောက်ចောင်းទូလေးတွေမိកောင်ပေါက်လေးတွေပဲခလေးပူဝင်ဆောင်ကြတယ်အဲ့ဒါသူတို့အပြစ်မြင်သလားမမြင်ဘူးမကြောက်မမြင်တာလေသူတို့က sex education ကိုဘာလုပ်လိုက်တာလဲတင်ပေးတယ်လေမင်းတို့ condom တွေကိုဒီလိုသုံးရတယ်ဆိုတော့ဟုတ်လားဆိုတော့စိတ်ဝင်စားတော့တယ်လေအဲ့ဒါကြောင့်လက်တက်စားကြတာအဲ့ဒါမျိုးအခုကတအားကိုကျွန်တော်တို့ចောင်းတွေရခလေးတွေကိုဘာလုပ်တာလဲဖြက်စင်းနေတာကိုမိမတွေကမသိကြဘူးမကြောက်မသိတာလေမိမတွေကသူတို့ကိုယ်တိုင်ကလည်းဘာဖြစ်တာလဲအလုံးရှုံးလို့မဟုတ်
တို့ကိုယ်တိုင်ဖျားမတိတော့ဒါတွေဟာအပြစ်လို့မမြင်ဘူးကောင်းတယ်လို့မြင်တာအဲ့ဒါကြောင့်အခုကျွန်တော်တို့ခေတ္တာဘယ်လိုနေနေမှကောင်းနိုင်မယ့်အခြေအနေမရှိဘူးစိတ်မဝင်စားတဲ့လို့တောင်မှစိတ်ဝင်စားအောင်လုပ်တယ်လေကျွန်တော်ကလေးတွေကြောင်းတက်တုန်းကလေအလေတန်းလောက်မှာကျွန်တော်မိဘရဲ့ permission တွေကိုတောင်းရတယ်လေအဲ့ဆက်စစ်အေဂျီကွေးရှင်းတင်ပေးမယ်မနေ့ပြန်ကြရင်ခွင့်ပြုတ်သလားဆိုတော့ကျွန်တော်တို့အခွင့်မပြုဆိုတော့ ကျွန်တော်တို့သားသမီးတွေပဲတနာစရာကောင်းတယ်နော်ကျန်တဲ့တို့အတားနဲ့အကုန်လုံးကကြည့်တယ်နောက်ကျွန်တော်တို့သားတွေကြတော့သမီးတွေကြတော့မိဘခွင့်မပြုတဲ့အတွက်ကြောင့်လိုင်ဘရာရီမှာတယောက်တည်းတော်ခိုင်းတယ်လေအခုဒီမှာကျွန်တော်တို့ဒီမှာလည်းအဲ့လိုပဲဖြစ်မှာပဲအဲ့ဒါသားသမီးတွေကိုကျန်တဲ့ဥစားတွေအကုန်လုံးမိဘတွေကဘာကြောင့်ခွင့်ပြုတာလဲ တို့ဓာရီကိုကြယုမဆိုင်ဘူးမြန်မာပြည်လာတဲ့အင်္ဂလိပ်စာနာမလဲလေမိဘတွေကတော့တိမှာမဟုတ်မတိလို့စာလိုင်းလဲမတိဘူးတို့ကိုယ်တိုင်ကပဲသားသမီးတွေကိုယ်တော်ကလည်းဖွင့်ပြပါတယ်ဆိုတော့လက်မှတ်ထိုးလိုက်တာမဟုတ်ကြမိဘမတိဘူးလေအဲ့ဒါကြောင့်အဲ့လိုဖြစ်တာအရန်အခုခေတ္တမဆိုးလို့ကိုမရအောင်နောက် နဘရဒီမဆိုရင်မိဘမယားကိုယ်တိုင်က boyfriend girlfriend မရှိနိုင်တာကိုပါလေဆိုရင်ဘာဟုတ်ဘူးတို့ကပဲစွာတာလေမင်းယောက်ျားမဟုတ်လား girlfriend တော့မရှိနိုင်ဘူးအဲ့လိုပဲတို့ကိုဟိုစိန်ခေါ်တော့တခါနဲ့ကို့သားကဘာဖြစ်လာလဲရှာတော့တာလေတမီးလည်းဒီလိုဖြစ်လာတဲ့အခြေအနေရှိတယ်အဲ့ဒါကြောင့်ဖျားတရားဆိုတာလုံးဝမရှိတော့ ဖျားတရားလုံးဝမတင်ပေးဘူးနော်။နောက်ဒီဥစ္စာဟာနော်မလို့ပဲမြင်တာလေ။ဒါကြောင့်နောက်ပြီးတော့ဟိုသူတို့လေဟီပိုကရစ်ဟီပိုကရစ်ဆိုတာကဟောတာသမီးတွေကြောင်းမှာခေါင်းကိုက်တယ်ဆိုရင်ထိုင်းလနော်အက်ဗီလ်ခေါင်းကိုက်ပြောက်စေကို ပေးဖို့ရတဲ့တော့မိဘတွေကိုတိုင်ပင်ရမယ်တဲ့ခွင့်ပြုသလားရှော့တောင်းလေရှော့တယ်နော်ဒါပေမဲ့သားသမီးတမီးတွေလေကိုဝန်ဆောင်လို့အဘော်ရှင်လုပ်ချင်တယ်ဆိုရင်တော့မိဘကိုမတိုင်ပင်နဲ့တို့ရောနဲ့တို့လုပ်ပလိုက်တာနော်ကျောင်းဆရာတွေနဲ့ဈေးုံဈေးုံတွေနဲ့တိကျလားရောခေါင်းကိုက်ပြောက်ခေါင်းကိုက်ပြောက်စီးပေးဖို့ရကတော့ဟုတ်တယ်လို့နဲ့မိဘကခွင့်ပြုသလားရှော့လုပ်နေသေးတာဟုတ်လားမလား ออปเรชั่นลงไม่กิซาจ่ารอตะมี้ริโกบ่าลงได้ตะแลมีบะตะบอบ่ตูเว้เนี่ยตรุโหฮาเนี่ยมีบะตี้ตองบ่ตี้ดอกบ่ดิตะคานะเนี่ยตรุโหฮาเนี่ยตรุซี้ยงมาซี้ค้านเนี่ยมาไอ้เนี่ยบอร์ชินคลินิกเนี่ยมาเสียเจ้าเสียเนี่ยลุกไปละเอ้อฮีโปคริตลุกขอเลยฮอดบ่ล่ะสรเอดีนายงานมาจันตรุหยอดตาตรุเอ้หลุเปียงเนี่ยเปลี่ยนดอกแลจันตรุอะแท้มาแลพยามาตี้ริโลริย่ารอ ဒီနိုင်ငံမှာနေပြီးတော့ဒီနိုင်ငံမကောင်းကြောင်းဘာလို့ရှော့ပြောနေတာလဲလို့ကျွန်တော်တို့ကိုပဲဘာလို့မှာလဲအဖြစ်တည်နေအဲ့ဒါလို့ဖြစ်တာကျွန်တော်တို့ဒီနိုင်ငံမကောင်းကြောင်းကဖျားဆွတ်တဲ့အတွက်ကြောင့်အဲ့လိုပဲလူတိုင်းကမကောင်းဘူးဆိုရင်ကောင်းတယ်လို့ကိုဘာလို့မြင်လာတယ်လဲအဆိုးလို့မြင်လာတဲ့ခေတ်အဲ့ဒါကြောင့်ကျွန်တော်တို့စဉ်းစားကြည့်ကိုယ်သမီးလေကိုယ်ဝန်ဆောင်တဲ့သူ့ကိုမိ
era letta ma tat ti be ne no tru ma se shit ni ayoe ma yau yin letta kwen ma pe hu alla ka ti kaung no dai me ko win saung twa yin no ba phit da le eri chang mi mi khin chang tet da wa le ma pye ya le aung so pro ma a sin tin saung sha pu ya a sin tet tru a pi sin tha da le a pi le ma mi mu so ro ga main khali ri ya a pi lo chao ti la a ri lo shet ti la ma shet daw shet le ma shet daw wo chao le ma chao daw wo a taung ja ti de a lo lo phit de khit ji ma chan daw yau ni da na a na chao chan daw a chi ni ya long wa ma kaung a de bian ni la de le so ro chang ta ri ko a khu khit ta ma taw da ko le taw de taw de taw de so pi ro မကောင်းတဲ့စားလေကောင်းတယ်ကောင်းတယ်ကောင်းတယ်ဆိုတော့ချီးမွမ်းတဲ့ခစ်လေ
ဟုတ်တယ်မဟုတ်လားရှင်ဘယင်ကြီးကိုတုံးလုံးနဲ့နေသွားတာမမိကြသလားပုံပြင်တို့သူမမိနော်အဲ့ရှင်ဘယင်ကမတိလဲလို့ရှိရင်ရှင်ဘယင်ကဝတ်စားကိုတအားပါလို့တာလဲတတ်မဲ့တော့အာဘယ်ဥစားနဲ့မှမကြည့်နိုင်ဘူးနောက်ဆုံးကြတော့တယောက်ကငါအဝတ်ကောင်းကောင်းရက်တက်တယ်ဆိုတော့မှမဟုတ်မရှိတဲ့ဥစားကိုရက်ပြတယ်လေ အဲ့ဒါရက်ပြတော့လူတွေကမရက်နဲ့မရက်ပါလားဆိုတော့မဟုတ်ဒီအပညာရှိတွေရက်ပဲမြင်နေဆိုတော့လူတိုင်းကပညာရှိဖြစ်ခြင်းနဲ့လေအဲ့ဒါခါကျတော့သူရက်တာကိုဘာလို့ပြောတယ်လဲလှတယ်လှတယ်လို့ချီးမွမ်းတာဟုတ်တော့မလားဒါနဲ့ရှင်ဘီနဲ့ကြားတော့အဲ့ဒီဝတ်ကိုငါဝတ်ခြင်းနဲ့ဟုတ်ကဲ့ဝတ်ပါဆိုတော့ရှင်ဘီကြီးကဝတ်တာကိုတုံးလုံးနဲ့ဖြစ်သွားတယ်လေအဲ့ဒါနဲ့တိုင်းခတ်လှဲ့လ
Kaugu de Ayuki Doma solo. Era ne Kali Luranga le Shimiji lade had a lube pione jara, Bajangle. Toru Malabu suin, Toru le Yuki dumping Yamashi on Hibamali. Dame Kalima litiaga or Toro era in Sinsara Mogu. Shimiji ku tonglongi ne suma betoru balodora le. Shetora. Eddie Pompi and Hassoyen, the gay tea of their cooking. Horamala. A coole, Matore, Matate Sacolo. General, a coo di Kita, Mula, Loria, Miamanang and Malay, Chong, Sammy Wade, a tantin, Sammy Wade, Shidila. Shidila, Samuel Chara, or Shidila. Shidila. Chara Shidila, a tani. Bello Sanine Dorale. She did it, no? Dame, Dina Maswe, Samuel Jara, Shidala. Didn't Narata Narata or Noni Babele? Chona go damn, Tayama Jowly. Sammy Wema Maloda, oh, Era Johnson, John Daria, Sajuza, Chile, Shidala, Machido. A cookie that Tode Luri go Chimon de Kimogu, Matore Luri go Tanare Kim. Era Benny Kip the Ledilla. Matore Luri, ha. Tore Luri go Chimau in Matore Luri Tanasia Gaunde, Sopiro. Diluri go Tanaya Gani a Konglo, I'll be like Delhi. Era Jang, Tony Le Machimo no. Era Jang, Tikita Totoli Sura. Ever low Pin Male, not American is Sara, but Jang is American Tagabalung a ballet. Sayajili. American look the Miago dining and dining at Balumale. Do you, ma? Hold on, ma. แล้วจังตู้แต่ๆอินดัสเทรียลနိုင်ငံเท่มาซะอเมริกันคลีเรียอเงี่ยนซุขึ้นดิแล้วจังแม้จนรู้เมียนมาနိုင်ငံลาได้หลูมาเนี่ยนี้ปากาดีอ่ะกริกกันตีนชาดิซึ่งก็ลวยลุ้นลุแล้วแม้จนรู้เมียนมาနိုင်ငံลาได้หลูนี่แหละลวยไปมั้ยลุงานนี่จาลาได้คาอเมริกันฤหลูผิดกงอ่ะกงลุบาจังคิดตาแหละยောက်คาซะก็รอสกามาตีดาเนี่ยอกงลุง မြန်မာနိုင်ငံအကျွေးကြံလေးနဲ့နောက်အောင်မြင်တယ်နောက်တစ်ခုနေ့ပါဖြစ်တာလဲတရားဟာနေနဲ့ရောကုံရောတခါနေနဲ့ငါးနှစ်ကြာရင်ဒီကနိုင်ငံတိုင်းလဲအကုန်ဖြစ်သွားတယ်တရားကလေးတွေတိုင်းလဲဖြစ်သွားတယ်မြန်ကုန်လားဒီနိုင်ငံကဘာကြောင့်ကောင်းတယ်လဲဆိုတော့ဆက်ကရိယာတွေနောက်ပြမဒီကွန်ပျူတာတွေကောင်းတယ်နောက်ပြီးတော့ဗာလဲအင်္ဂလိပ်စကားသူတို့စကားနဲ့တင်တာကိုအဲ့ဒါကြောင့်ပဲအက်ဆလရိုက်တွေ
jang jenaro bapit le soro. Ah, paya chim wanda era jenaro aro a chini le pio de areno. Era jang a co de ma tete luri suindo, a co se a pioni raria. I'm home hobu pimade. Majana soro through a dave me now. Dave me do. Nine and charma, as you know, a bedu pit the less or a matti de cajaro, a cook kita ha gobe balo jadalan. Ti de cajaro. Dimaro, do we know a kuhane go, the can advance subino the cane, tetoloro yavare. Ed lutete lumiole, yakanuta aba hitale. Ne. A miasuga, oh, merit sure, dimaro belu hot a lemetil. A lay mali, a true a tonga ne quirago. A miasonga merit sure sama tetjaro, era jang a kung longa a tutu nunuve. Accelerate so from advance for no honor honor class ma tore luri laube kaung le so ro directed so ra ro angyan song ni bo era ro lu sin mi ne lu ri bo
Okay, kau mi. Rasu jenno ro tiup sahaja ni tua le jenno. Aching tanda kah betul ya cimuan cinggu jenno ro mioni amale. Hayar kaya cimuan cinggu lekhan jasu. No, na prama kuna ka. Tegu era jang tiup dia ni biar sah seme. Tegu cito leto au nai gogo go balu jam le. Neng cha jaya au. Dimana neng cha ramah cai guli? Neng cha ramah cai gu. Tomi asih malay belu tua malu tipi le cenderu. Kamu tak lah? Mangu bu. Mian mana yang malu belu tipi le? Lu si si mal. Kamu. Eh lu ber tipi lo. Lu si si mal sen kamu deh li. Dah me dia luri le. Naya cha tua hein. Kamu lu tari thami lah. Cenderu tari thami le. American deh le. Turu American saima tua hein. Kat di dibet tua na. Tayuk sain tua hein do. Turu le ujang ujang no. Horror mala, turu le, oh, kuci di sini turu, turu le, naga caya tua terlu ber, tayuk sayi ni matuan de, ni teri thami dah la, turu acici mata kap di sini turu tua la, elah cak, naga caya tuan le turu le, tercu alam ramah bu, tercu naga caya le kau cak, elah cak, jenaru, gugu mana cara, bahan esok, sabuai, awal le, thay kuma thay le, cerita gugu belok dale. Kong boleh mati ni le? Hono mala, semua boleh mati dala. Tine, airi acin ni kau dia cenderu ale bahi lagi le. Tu kulah mac kulah no. No kasi ini le, si si mati ni luria bema cerok tina le. Desport boma, no, kahne windshield nama, hono mala. Air dulu cerok tina usaha, kau dala, mac kau bu, cilu la mahla bu. Era area makau ni acin tu, mat adu makau yau, jadi tu piak kong ni acin ni, acin ni piak kong ni. Nanti orang luji tu mari kau le, yuti cin masih tau, jadi tu apa cin mah yuti cin le sekutu ayam toma, mahu di mah piora garo, tayau aw tayau balu kain dah le, ni cha kain de, nanti orang aku kita humanism, no, humanistic, tiung saga. Luha ta luri ta padana sude, cakap tak lah? Luha padana sude kanyu cet, eri hari luan mule kipit de, payah le kayu masai dau. Era cakap, nih cara suraga nian de luri, piu de luri lo, terus yusara. Jono tari thami bi de, Obama ka Saudi Arabia king si mali. Dulu, oh, kau ngau dek aja lor. Ayah lu ipan jare no. Toro macam ni aku. Tadi thami jala, mati jam no. Tadi thami no. Saudi Arabia king si mana? Oh, dulu kau ngau dek tu jau. Amerika luria ayah toro tamara bos. Oh, haror mahu dobu de. Jenaror nincha cinsora long wa macai. Amerika ni spirit apa le? First, aku ngau bahaya le. Top. Era cakap telefon nombor malay nombor belau yud le one. Amerika aku call ni nangan cakap ni nombor belau ni puluh le one. Myanmar nangan belau le 95. Orang mula 95. Myanmar nangan hu nak pergi mah. Orang mula Malaysia belau le 60. Orang mula mesti cakap 60 le orang mula Singapura 60. Malaysia 60 berapa? 60. Amerika no macam apa le? One. Tua agong long. One ted. Tareu sa sini lah. Sini deh A one. Eh, Alpha bema le A. Kau nama la? Era jah A one sureu sa ria. Agong long top. Perma song belu je nali. B malu je mu. Ada lo American spirit pa elu cete. American mani le lu ria. Aku si poy cahala lu jenaru. Oh, lema thong lu teng maya rong no. Nah, ini nuansa be Amerika seperti itu. Soro payah ni roti makai. Neng capu soraga di mamatin biu belu ni le. Ah, tak kahre ne atosong atasong lo niya me. Okay, engkau kau ni payah ang. Tindo ko tadi ne cisu do mu do cang. Tindo nai so inci na mu si temia do ko koro nai anan jalo. Bari anaya malay.
So ying chin a muri. Mandamia, balo amale. Chita mia, soro barile. Alombe. No? Financial. Muiji o padala? Bar. Chen mai o padala? Bar. Atido o padala? Bar. Mi tasu ako, a lugle, a kong long. Chenoro so ying de a twitchang. Chenoro mamalula a de a yari pila. Sewing da bi ani sewing da chira wa sewing da la le ka sewing da la sei be sei ga ta a pyatana be no chin thoru pyatana ma na mya be tu wa ni la da le sei ta yau na ta yau lu nge re thu da ba be ani la da le sei pa ni be let kha mya ta kha na yin le tu dukkha to khan ya ra ho la ma la gao kwe twa ao thu pa lai da a ra be ani khru khai da le sei ga ni be chin thoru wa sei ga ni be Era jao, so ying chin machine. So ying de to chow, general, ma pure tin dare pure. Ma lot tin dare lote. Horomala. So ying de to chow. So ying de to chow, yoto goke doare shin be in she, medule. Sholomo was so illumo. Ji yobang. Ji yobang go, payana kena. Idi la dime go, be the lip. Betul jang le, betul jang pi dale tu go. Solomon mina, yuk tu go kui le tu jang, six sobiro piya kena. Yo bang tu ta go, naingan ma terdau le, dua miu enam miu berpi le. Semiu go, si yo bang go, ni bata, si yo bang go pi lai de. Si yo bang a miu minu emau go. Dami me piya kena tu pi lai de, tiri cha cha, ahaya kali prama, prophet kali piu tar. No, Dio Sago Migo, Nga Pede, Nga Yetu, Dawi Lumin, Nasagana, Tonde Suin, Min Yazapalina, Dimie, Melu, Pure Payanakina, Pede, Samuli, Nera Mobu, Namuli Peda Mobu, Samu Peda, Send a new tema, eh? Don't I gana, Luya, Chip Miadala? Miade. Dawi may bap hit the less or. Tu so ying de le alagani ne tu tui da ga tu lu ri be ma do be ma shi de le Jerusalem ma era cha tu lu ri phaya shi khu yin be twa phu lo ma le Jerusalem twa phu lo le Jerusalem ma ba phit twa bi le khu so yin ai ni ma ai chain ma nai ngan cha phit twa bi le era ma twa yin phaya ko kwe phu ya twa yin no yo baung min ne tu ro yi ni twa bi ro ngi bi ro nga ko ba lo ma le Tolan me, era chow, so we rot two luji in a time pin piro balo like a lay. Noa yok to go, na low like a lay, eri noa yok to go mendo a payame lolo like a lay. Amanga, ye yo bang a sewing the alodara, malo payapi de osabe, bama ma sewing yao. Ma sewing little chow, yok to go, que de to chitwan no. Era think hansa yu cha yao. So ying chin di, chenoro go da down khan miya a tet shi si naing da la. Ma shi si naing bu, era be chen te ma shi le. Ma de khan ji, chow. Hold on ma la, angye ba lao ma le. Angye ma ma mi ma, hold on ma la. Angye ma ma mi ma. Let's say konen ma. Abe tu di, so ying chin a pi mi mi a tet da go da down khan miya do pwa si naing da ni. อ่ะสู้หญิงจีนนี่เป็นอะไรล่ะบ่จ้องผิดตาแหละพญาโกอ้ามกูโลเว้แต่จ้องสู้หญิงเตะหลู่ดันพญาโกงาอ้ามกูบ่สรติถาล่ะพญาอ้ามกูบ่สรติผิดสิตล่ะสิเด้หนองต่ายะหลอดเตะอภิสิตล่ะสิเด้เนาะตะชู่จ้ะรออีซี้โกอินตะมาละสิเปียนยอ พญาอากูรู้เลยมะหุบงิงแต่เลยล่ะเอ้าก็ก้าวตะล่ะมะก้าวบ่บ้ามามะสิ้นซาโลเอ้อฤหลูจะเปลี่ยนโดเลยพญาก็ไฉตะล่ะมะไฉบ่โอ้ซิมเปิลแมนฮาวลองยูอาร์โกวิธดิสซิมเปิลเนสอ๋อตกตันจันเทมาเปล่าเลยบ้ามามะสิ้นซาเว้เนี่ยบ่าหลุดตาแลมะปูบ่ก็ละมาเอ้อเราจะโดเลยพญายงโลมะหุบก้าวน่ะมะหุบ แต่แม้ซ้อยิงชินน่ะสุเยจนเราอ่ะตรวจอปิดอเมียจีผิดสิแหละ
ဒါကြောင့်မပြောသင့်တာပြောမလုပ်သင့်တာလုပ်အဲ့ဒါကြောင့်အကုန်လုံးကမောက်ကမဖြစ်ကုန်တာလေရံမဖြစ်သင့်တာလည်းဖြစ်တို့များစိတ်မနာစီတင့်တယ်ဆိုလည်းစိတ်နာစေဟုတ်လားမလားဒါကြောင့်ဆိုကျွန်တော်တို့ဘာကြောင့်ဆိုမဆိုရင်ရတာလဲဘာကြောင့်မဆိုရင်လဲလို့ပြောတာလဲတင်တို့ကိုတတိနဲ့ကြည့်ရှုတော်မူတော့ကြောင့်မိဘများအနေနဲ့တည်တင့်တယ်ကိုသားသမီးတွေကိုကျွန်တော်ကြည့်သလားကြည့်တယ်သားသမီးတွေကြည့်တယ်လို့ပဲဖခင်ကလည်းမလုပ်တာလေကြည့်တယ်ဒါကြောင့်မစိုးရင်နဲ့အလုံးမရမှာလည်းမစိုးရင်နဲ့ဟမ်အလုံးရမှာကိုလည်းမစိုးရင်နဲ့တချို့အလုံးရမှာလည်းစိုးရင်ပြန်ရဘာကြောင့်လဲဆိုတော့လုံနိုင်ပါမလားဟုတ်တော့မလားဟုတ်ပြီနောက်ပြောင်းငယ်ခொနဲ့တင်းတို့ကိုတတိနဲ့ဟောခொငယ်ရှစ်တမာတတိရှိလျက်မအိပ်ပဲစောင့်နေကြလောတင်းတို့ဤရန်တို့တိဟုသောမာနတီဟောက်တော်ချင်းတိကဲ့သို့ဘယ်သူကိုမျိုးရမင်းဤဟု၍လှဲ့လေရှာပွေလျက်ရှိ၏တမာတတိရှိရမယ်မအိပ်ပဲစောင့်နေလို့ဆိုရင်ဘယ်သူကအဲ့ဒါကိုခန္ဓာပိုင်းဆိုင်ရလားမဟုတ်ဘူးဘယ်သူကမအိပ်ပဲနေနိုင်မလဲအင်းကြီးမဝိုင်းကျွန်တော်လည်းအင်းကြီးမဝိုင်းတကားနဲ့ဖျားချင်တယ်လို့လို့ဖြစ်လာအားမရှိဘူးအဲ့ဒါပြောတာမဟုတ်ကိုခန္ဓာတမာတတိရှိခြင်းကိုပြောတာမအိပ်ပဲစောင့်နေကြတော့ဆိုဝိညာဉ်ပိုင်းဆိုင်ရာမအိပ်ရဘူးတတိအမြင်တန်းဘာလို့ ਆ လဲရှိရမင်းတင်းတို့ရန်တို့တိရသောမာနတီဟောက်တော့ချင်တဲ့ကဲတို့အဘေတို့ကိုမျိုးရမလဲဆိုတာလှဲ့လေရှာပို့တယ်ဟောက်တော့ချင်တဲ့ချင်တဲ့တည်းအရင်ဟောက်တယ်လေဟုတ်လားမလားဘာကြောင့်ဟောက်တာလဲကြောက်ခိုင်းတယ်လေချင်းချောက်တာပေါ့နဘရမမအိပ်ဆရာမလို့မာနကမာနကအိပ်ဆရာမလို့ဘူးမကြောက်လေဝိညာဉ်ကိုဝိညာဉ်တရားအိပ်ဘူးလေဖယားလည်းအိပ်သလားမအိပ်ဘူးဖယားတခင်သားလည်းကျွန်တော်တို့ကိုမအိပ်ပဲစောင့်နေတယ်မာနကလည်းမအိပ်ပဲစောင့်နေတယ်စောင့်တဲ့ပုံစံတော့မတူဘူးဖယားကတော့စောင့်ရှောက်ဖို့မာနကတော့ဝါမြူဖို့အဲ့ဒါမှကျွန်တော်တို့ကတတိလက်လွတ်လိုက်တယ်ဖယားရဲ့လက်တော်ထဲနေထွက်သွားတယ်ဆိုရင်တော့စာတန်ရဲ့လက်ခုပ်ထဲမှာဖြစ်သွားမယ်ကျွန်တော်တို့မြို့သွားလိုက်မယ်နော်ဒါကြောင့်အဲ့ဒီကျန်ပိုက်ကိုအမြဲတမ်းတတိယသိနေကျွန်တော်တို့လက်လွတ်လိုက်တာနဲ့စာတန်လက်ခုပ်ထဲရောက်သွားမှာနော်နာမည်ကြီးလီလီပူပြီးတော့တတိထားလီလီတော်တော်လိုက်တဲ့ခါမှာလဲအာကြီးတဲ့ဥစ္စာကိုပြစ်ချင်သလားငယ်တဲ့ဥစ္စာပြစ်ချင်သလားမဟုတ်ဆိုးတရားအဲ့ဒါကြောင့်စာတန်နဲ့လည်းဘယ်သူ့ကိုပြစ်ချင်တာလဲကြီးကြီးကိုဟောတော့မှာရန်တိုတွေလည်းချင်းချင်းတိုက်တဲ့အခါမှာရာထိုးကြီးတဲ့စစ်ဘူတွေတိုက်ချင်းသလားအငယ်တွေတိုက်ချင်းသလားတတ်ချင်းသလားအာရာထိုးကြီးလေလေအာရလေလေပဲဟုတ်တော့မလားဘာကြောင့်လဲဆိုတော့ရာထိုးကြီးတဲ့ကိုလိုကိုတတ်ချင်းတာခင်ကြံတဲ့ငယ်သားတွေဘာဖြစ်ကုန်တာလဲအာကစင်ကလေးဖြစ်ကုန်တယ်လေအငယ်တွေတတ်တော့အကြီးကနေဦးဆောင်နေတော့မဖြစ်ဘူးဒါကြောင့်ချက်ကိုကစားတဲ့အခါမှာချက်ကစားတဲ့အခါမှာလဲအကြီးကိုမလုပ်ချင်တယ်ခင်ကိုစားပလိုက်ချင်တယ်ဟုတ်တယ်မလားခွင်းတွေကိုစားပလိုက်ချင်တယ်အဲ့ဒါကြောင့်အငယ်ဖောင်းလေးတွေစားတာကဂယုကိုမဆက်ကျွေးတောင်ကျွေးသေးတယ်ရော့ရော့ငါ့ကိုစားအဲ့ဒါမတီးတော့စားမိဘာဖြစ်မှမလဲအကောင်တွေကြီးအကြီးကောင်တွေမွားမြူမှာနော်ဟုတ်တယ်မလားအဲ့ဒါကြောင့်ကျွန်တော်တို့ကျွန်တော်တို့ကိုစာတနာဝါမြူဖို့ရစောင့်နေတယ်အငယ်ကိုတို့ဖြစ်၍လူပီအရရတို့နာရှိသောတင်တို့ငေကိုများတို့သည်ထိုသောသောစင်းရဲကိုခံရကြသည်ဟုတိမလေးယုံကြည်ခြင်း၌တည်၍မာနကိုဘာလို့ရလဲစီတာကြလောတခြားလူတွေလည်းခံရပြီလားယုံကြည်သူတခြားလူတွေလည်းခံရသလားခံရတယ်ဒါကြောင့်မင်းတို့ကတော့ဘာလို့ရမလဲစီတာပါမာနစီတာလို့ရသလားရတယ်မာနတွေတကူးကြည့်သလားကြည့်တယ်ဒါပေမဲ့ကျွန်တော်တို့ကြောက်ကြောက်စရာလို့သလားဘာကြောင့်လဲတို့ထက်ကြီးတယ်လို့ရှိတာဟုတ်ကိုဟာနဲ့ကိုတော့သွားမတိုက်နဲ့နော်ကိုတကိုးနဲ့ကိုရဲ့ဆွမ်းပညာနဲ့တော့မတိုက်နဲ့ဘာမှမဟုတ်လက်တူတူတူအာတူတူလက်ထဲမှာကျွန်တော်တို့ကဘာမှမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဖယားတခင်တူပါရှိရင်တော့တင်းတို့အထဲနဲ့ရှိတော်တူဒီလောကနဲ့ရှိတော်တူထက်တာ၍ကြီးမြန်ကြီးတယ်လို့ပြောတယ်ဟုတ်တော့မလားကျွန်တော်တို့အထဲမှာရှိတဲ့တူကဘယ်သူလဲဖယားဖယားတခင်ဒီတာ၍ကြီးတဲ့တော့ကြောင့်မာနကိုစီတရမယ်ကျွန်တော်တို့ကမာနကိုမစီတရုံမကဘူးဘာဖြစ်တာလဲအဲ့ခန္ဓာเนาะ
ရှင်နေလဲဂယုမဆိုင်ဘူးဘဲဆဇာမင်းကြီးသိလားဘဲဆဇာမင်းကြီးဆိုတာကဘာဘလုံးရှင်ဘယင်နောက်ဆုံးမင်းလေနာညာမှာဘာကြီးတာလဲလက်ကြီးတယ်လေဟုတ်တော့မလားဒိုင်လခန်းကြီးငားနေမှာဟုတ်တော့မလားအဲ့ဒါမှာသူကအဲ့ဒီညမှာပဲအဲ့လိုပွဲလုပ်တယ်လေရန်တူရီယာဘာဘလုံးကိုဝိုင်းထားပြီသူကပွဲလုပ်တာဘာကြောင့်လဲအဲ့ဒီညမှာပဲချက်ချင်းတို့ကိုဟိုစားဖမ်းပြီးတော့တတ်ပလိုက်တယ်လေဒန်ယီလာကိုအဲ့ဒီလက်ကိုရေးတော့မနေမနေတကယ်ပေါ်စင်ဆိုတဲ့စာရေးတယ်အဲ့ဒါရေးတော့လက်ကြီးပဲတွေ့တယ်လေကိုကိုကမရှိဘူးအဲ့ဒါခါမှာမင်းကြီးဟာဟိုမူမတီနဲ့အေတေတော်တွေနဲ့အကောင်လုံးချက်ကုန်လာလေလက်ပဲတွေ့ပြီးတော့ဒါပါလဲမသိဘူးအဲ့ဒါဘယ်သူမှမပြန်နိုင်တော့ဒန်ယီလာရှိတယ်ဆိုတော့မှသူ့မေတော်ကနေပြောမှပြောတဲ့ခါမှာဒန်ယီလာကိုအာတော်လေဩဆူလက်တွေနေပေးမယ်လို့တားတရမင်းလုပ်မယ်ဒီဥစ္စာရဖော်နိုင်တဲ့လူကနော်လက်ဆောင်ပါနာတွေပေးမယ်လို့ပြောတော့ဒန်ကြီးလကအဲ့ဒီလက်ဆောင်ပါနာတွေကိုမိုက်ခရုမဆိုင်မကြောင့်လဲအဲ့ဒီညမှာဘယ်ဆဇာရာဘာဖြစ်တော့မှာလဲတည်တော့မှာအသက်ခံတော့မှာတော်တားတရမင်းမဖြစ်နိုင်တော့ဘူးလေဟောတော့မလားဒါကြောင့်တော်ကအဲ့ဒီမှာဘယ်ဆဇာဘာကြောင့်အဲ့ဒါလည်းဖတ်ကြနော်ကျမ်းစာမဖတ်ရင်ဘာမှလုပ်လို့မရဘူးယုံကြည်ခြင်းဘယ်လိုလုပ်ကျွန်တော်တို့သင်ခန်းစာတွေယူစရာမရှိဘူးပြောတာလေးပဲမဟုတ်ဘူးကိုယ်တိုင်ဖတ်မှအဲ့ဒါမှာသူက over confidence ဖြစ်တယ်လေသူတို့ရဲ့မြို့ယောကာတဲ့ဥစားနဲ့အဆောင်တွေကိုတအားပါဖြစ်တာလေစိတ်ချတယ်လေရန်တူရီကဝိုင်းနေပြီဆိုတော့မသိဘူးလားသိတယ်ဒါပေမဲ့သူပွဲလုပ်သေးတယ်အဲ့ဒါမှသူကတမာတတိမရှိဘဲနဲ့ပွဲလုပ်တယ်အဲ့ဒါကြောင့်ပဲအဲ့ဒီညမှာပဲတက်ခါတဲ့နဲ့အာရန်တူတွေတက်လာပြီးတော့သူ့ကိုတတ်ပလိုက်ကြတယ်လေအဲ့ဒါရန်တူကိုမစည်းတားဘူးလေမတိုက်ဘူးလေဟုတ်တော့မလားသူ over confidence ရှိတာကျွန်တော်တို့လည်းအဲ့ဒီပုံစံအမြဲတမ်းရှိတယ်ကျွန်တော်တို့ဆူတောင်းခြင်းနဲ့မဆောင်ဘူးကျန်းစာဖတ်ခြင်းနဲ့တိတ်ခန်းစာမယူမိတ္တဟမဖွဲ့ဘူးဒီတိုင်းပဲနေတော့စာတဏ္ဍနေကြိုက်တယ်လို့ကျွန်တော်တို့ကမလုပ်တာလဲခိုက်စားလိုက်တယ်အဲ့ဒါကြောင့်ဒုက္ခရောက်တာနော်ငဲတဆဲခရစ်တော်ယေရှုအဖင်ငါတို့ကိုထာဝရဘုန်းအတေတော်တို့ခေါ်တော်မူသောခတ်တင်တော်ကြီးစိုးကိုပြုတ်တော်မူသောပြာဒခင်ဒီခနဆင်းရဲခံပြီးတော့တင်တို့ကိုစုံလင်တည်ကြည်ခိုင်ခတ်မြဲမြံစေတော်မူလိမ့်မည်ကျွန်တော်တို့ကိုခရစ်တော်အဖြစ်ပါဖြစ်တယ်လေထာဝရဘုန်းအတေကိုပေးမှာဟုတ်တယ်မလားနောက်တော့မှခတ်တင်တော်ကြီးစိုးကိုလည်းပေးသလားပေးတယ်နောက်ဆိုရင်ဘာလုပ်အောင်ပါလဲစုံလင်စေမယ်တည်ကြည်စေမယ်ခိုင်ခတ်စေမယ်ဟုတ်တယ်မလားအဲ့ဒါကြောင့်ကျွန်တော်တို့ဖယားခင်ကိုပဲအားကိုးကြရအောင်အငယ်ရစ်စင်နော်ဒါကြောင့်ဖယားဖက်မှာအလုံးမဲ့သွားကြရအောင်ကိုတဘောနဲ့ကိုမသွားကြနဲ့ကျန်းစာတင်တန်းလုပ်တယ်ဆိုအမြဲတမ်းနားဆွပါနောက်ကျန်းစာတင်တန်းကတစ်ချိန်လုံးမရနိုင်တဲ့အတွက်မတက်နိုင်တဲ့အတွက်ကြောင့် YouTube ထဲကနေကိုတိဥစာတွေလည်းပြန်နားထောင်ပါနော် YouTube ထဲကောင်းတာကတဘောမပေါက်ရင်ပြန်ပြန်နားထောင်လို့ရတယ်လေနော်ဒီမှာကြတော့ rewind မလုပ်နိုင်တော့ဟုတ်တော့မလားပြန်နားထောင်လို့မရတော့တားချောင်းNow YouTube တခုတည်းလဲအားမကိုးနဲ့ဘာကြောင့်လဲဆိုတော့တကင်းဟို serious တဲ့လူမှပဲအဲ့ဒါမှအာယုံဆိုင်နေတာနော်ဒီလူမျိုးမှကြတော့ဩအာယုံမဆိုင်တော့မရဘူးလေ alive ဆိုတော့ဟုတ်တော့မလားဒါကြောင့်ကျန်းစာတင်တန်းလဲအမြဲတမ်းတက်ရမယ်ကိုယ်တိုင်လဲကျန်းစာဖတ်စုတောင်းအငယ်ရစေထိုဘုရားသခင်ဒီကဘာအဆက်ဆက်ဘုံအတေအစွမ်းတတိရှိတော်မူစေတည်းအာမင်ဖယားကိုကောင်းကြီးပေးတာလေနော်အဲ့ဒါလဲကျွန်တော်တို့လေ့ကျင့်ရမယ်ဆက်နေငါဒီတင်းတို့ကိုတိုက်တွန်းသွေးဆောင်လေးတင်းတို့မြေဝဲစည်းကတ်တော်ဤအရာများဒီဖယားသခင်နဲ့ကြီးစိုးတော်အမှန်ဖြစ်တည်ဟုတက်တေခံလေးဤစာကိုအကျဉ်းအားဖြင့်ရေးပြီးမှငါစိတ်ထင်တဲ့အတိုင်းတင်းတို့အမို့၌တစ္ဆာရှိတော်မြေကိုတိလွာနို့လက်ဖြင့်ရခုပေးလိုက်၏ဟုတ်ပြီတိလွာနို့လက်အားဖြင့်သူတို့ကိုမပါလို့တာလေစာရေးပေးလိုက်တယ်ဟုတ်တော့မလားအင်း
Okay, nghe set on. Nga ta ma ku ma sa yue, babalo miu na shi to, tendo ne atu yue che do mu to, a tendo di, tendo go no set jai. Eri babalo miu sora ga, jian sa ta chani ama ma shi. Babalo miu na shi re, babalo ma shi to, a tendo sora. Era bale sora chanoru, sin sa si ave. Era babalo nga akao, pio da la, makao, pio da la. Jansa tema tin sara reshe. Eko tu so yo akaula makaula. Makaumbo. Babalong so in le. Makaumbo. Ere babalong ha bao solo nine. The lesser yoma muko less solo nine. Turua mati si chindo. Edelo web yola gale pinning. Turuma ta shide. The job take babalong mu ma. Erang nine and machide babalong mu. Eri donga so in babalonga. A yichide mu maho dobuli. Take babalonga. Sero diu saha yoma miu ma tu yau piro eri ni yi da pinai. Now ma ku ma sa yu, ma ku tana ni tu ku balu da le. Tu ma ku ne tu ne atu shi de tu chao. Ti no ku no set de lo piore no. Tu sa yi de ni aro chanaro tin bibi la. Tu ru kito nga sui yoma ka ba pita le. Superpower, any your man let all my shit out the door. A mute or pity, eh? Ella chow. Oh, dining and a miaji, a mute or pity or chow. Eddie, your mamma, mute my she day at dindo. Eddie, your ma at dindo, ha? Polo town, hodala? Maho, bedo town up in England. Pentecote name, my lade, Luria, Piantore, car town up in England. But you know, so, Polo, my yokin ma, your ma at dindo, my pibi, eh? She may be. Oh, I was the account of Ba Yoma Atindogo, Sashi, you know. Now, Adika Gate in China and Korea and a Teta go Yitoara. Oh, Yoma Gate in China, jump your chin as soon. And I jump the Chuluriga, the Roman Road Locore, Roman Road Suraga, Gate in China, jump your chin as soon. Yoma Tea and the Piolo Yare. A kanji tong again, a sema, Nase Toma soon. Luri, a beduma, a pit, gained a lumashibu. A kanjinga and a set nip ne sekuma swin. Adan jump, luteo jump, a pit tachete, so they sorry, no? Now, Yoma, kanji choma swin. General Lu, how about pit oil, eh? Baby. A kanji lima sin babio dolesero. Pyong machina, jizuro jump, ya de, so they sorry. Era jump, Yoma, take any gating. No cream and a tetra so in lay. A kanji kunin masuin. General tema lun, he out shed a jump. Lu hao ne lu tit no it is a sati ne wo wing in a tai kai ni de chao a kanji shin ma so yin crypto a phit nai de chao a ra ri pyo do yo ma o wa ra sa so yin ke tin chin to yop phu yan ne khriyan ne tet ta thi ko tin ton tin phu yan a kaung de chan phit de a ri yo ma myu mya pyo da la di babylon so ra no ma ti ya aw so ro ga ba bi bi phi a Eri ani ma ku ne atu chi de. Ange set le. A chin chin tiao ko tiao mitta nan chin ne nok set ja lo. Khristo ne sai to tin do apau nai ngin te chin shi si de di. Amen. Shin bi di o wara patama saung bi yi de. A chin chin ko ba lou ja ba le. De. Turu khristo nga so nan da lou ja de. A nau dai nai ngan de ye a chin phit de. Chan lo shi dai nai ngan de ya lo shi da la. Bajamshi, Myanmar swing belu pyo de, Myanmar ri ya. Let swe nok set ta taung shi da la. Ma shi hu. Myanmar ri nok set belu nok set da la. Ha? Pasan ne be, ni kaung da la, eh da be. Myanmar ma eh ri yousa ma shi hu. Dai yin da ri ma au shi da la. Ma shi hu. Dai mae khriyan phit la de kha ja ro, a nau dai nai ngan ousa ko atu yu pi ro ba lo ja da la. Era Myanmar Buddha Badari Maso, let's say no set area. Hoto, new poma needed Lura Beno, let's say no setta. Toma needed Luria, Evelo Machu. And now dining and Nijaro Balogale Nanjari. Genoro Jinchimo Morito Jam Maloga Conde. But John saw a feeling to me, people. Turuaro Matusan Mulino. Tua bumi si bangsa lu cara sura bama mahu eri nanti napin, jangan orang cara dat lay tuan ling.
အဲ့တော့ကြောင်တရားအဖြူတွေကိုအားကြပြီးတော့လုံလိုက်ရင်တမျိုးဖြစ်သွားနိုင်တယ်နော်မဖြစ်တဲ့နာတွေဖြစ်ကုန်မှာဆိုရအောင်ကဲကောင်းပြီဒါဆိုကျွန်တော်တို့အဲဥစားပြန်ဆုစီးမယ်ဆိုရင်အာဒီအိုအာခန်းကြီးငါဘာတွေတင်ပေးလဲကျွန်တော်တို့ကနင့်ချချင်းတင်ပေးတယ်ဟုတ်ပြီဘာလဲအသက်ပြူတော်တော်တွေကကြီးတော်စကားကိုဘာလို့ရမလဲနားထောင်ရမယ်ဟုတ်တယ်မလားယူသေးရမယ်เออตุ๊มยาชีมวนลูชีมวนชินเตบาชีมวนชินส่งมาแล้วพยาชีมวนชีพยาชีมวนดาจาตะตะล่ะจาจาเลยลูชีมวนน่ะเมียนตะล่ะเออแล้วเจ้าไปตุ๊ชีมวนน่ะใจจาเลยเอ้ลูชีมวนขันอองก็ลุจาตะล่ะลุจากูไหนแล้วตุ๊มยาเตะยันยันไม่ชีมวนเนี่ยเนาะชีมวนดาโกเนเนกัสซีเนบาอะคูอ่ะดีคิดว่าชีมวนเนี่ยคิดขึ้นนี่ล่ะเนาะอะไทไทตันตันมาชีมวนดาสวยอ่าเอราอจูชิดาอ่าคู่ก็มาตะยัดไล่ดาเนี่ยก็ชีมันดอดานับพี่รอบาดิตินเต้เลยจนเรามาซินเจต้อซีปัวโกตีนุกเสียมะผู้รอสองมะมามาตัดเมตินโบนาวอตีนโกตีนดออุชุได้คามาบาแลอานามาต้องกาโบบาต้องเบลุลุกกามาแลมิตราเนนับพี่รอโกไดပုံသက်တေပြရမယ်ကိုယ်ပိုင်ပုံသက်တေပြပြမယ်ကိုယ်တိုင်မလုံနိုင်တဲ့ဆိုမလုံခိုင်းနဲ့ဟုတ်တယ်မလားနောက်ပြီးတော့အဲ့လိုဆိုရင်ဘုံကြီးတော်မောသောတိုးထင်းကြီးရောက်လာတဲ့အခါမငြုံနှွတ်နိုင်တော့ဘာဖြစ်မှလဲပန်းရေအိုးရေတရဖို့ကိုပေးလိမ့်မယ်အဲ့ဒါတိုးထင်းများရတဲ့သူအာတရဖို့လေအဲ့ဒါခင်ဗျားတို့လည်းရနိုင်သလားရနိုင်ဝိငင်သားသမီးမွေးအဲ့ဒါရမှာနော်ဝိငင်သားသမီးတွေကလူတိုင်းမွေးခွင့်ရှိသလားရှိတယ်ဘယင်တွေနဲ့တားသမီးရသလားမဟုတ်ဘူးတိုင်းသူပြည်သားတွေလည်းရသလားရတယ်ကိုဟန်နဲ့ကိုထိုက်တန်တာရတယ်အဲဒါကြောင့်ကိုကာယပိုင်းတော့တင်ပေးစရာမလိုလူဝိငင်ပိုင်းစရာတော့အမနဲ့တွန်းပို့ဖို့လိုတာအာရကူမရှိကြအောင်ကိုကာယပိုင်းဆိုင်ရာမှာတော့အရွယ်ရောက်ပြီစေနဲ့လားမိမယူဖို့ယောက်ျားယူဖို့တားသမီးရဖို့အကုန်သိဟုတ်တော့မလားဝိငင်ပိုင်းဆိုင်ရာမှာကြာတော့အားနေကြတယ်နော်ချင်းတိတ်ကဲတော့ဘာဖြစ်နေလဲဟုတ်တယ်ဘယ်သူကလဲစာရဏကျွန်တော်တို့ဘာလုပ်နေတယ်လဲမိဘဲစောင့်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဘာလုပ်ရမှာလဲတမာတတိရှိရမယ်တမာတတိရှိတယ်ဆိုရင်မိဘဲစောင့်နေတာဟုတ်သလားမဟုတ်ဘာဖြစ်တာလဲအမြဲတမ်းတတိထားရမယ်လက်လွတ်မလို့ now ကျွန်တော်တို့ကိုအစဉ်သဖြင့်ကြည့်ရှုတော်မူသောကြောင့်ဘာဖြစ်ရမှာလဲမဆိုးရင်ရဘူးဆိုးရင်ချင်းဒီအဖြစ်ရှိသလားဆိုးရင်တဲ့အတွက်ကြောင့်တခြားလူရောထိခိုက်သလားที่ไข่ไหนเตโกเล่ไม่ลุกตื่นตาดิลุกตัดลุกตัดตะล่ะลุกตัดเตบิตุเล่เจนตรุตะติปะตวาดาดียอบาเจรบอเนาะเจรบอมายุคโตโกกวยเรถิผิดตวาดาเนาะอัญชันซูยิงเล่ตัวจองอัญันโกษาอะปิจี้ตวาดาซูยิงจินมันตะเมียดิอะกางโกมะเปิงเอาล่ะมะแกกามิบาดิเต็นตี้เล่เจนตรุเอาล่ะเวเอาล่ะซูยิงเล่ตะดอมะตู้ตวาดาซูราเล่เปียวตวาดาเนาะอะเตအသက်တရာမတိုးတော့အောင်နောက်ပြီးတော့မာနကိုလည်းစီးတာရမာနကိုလည်းဘာလို့ရမလဲအဲမခံရဘူးကျွန်တော်တို့ကတော့မာနကိုစီးမတားဘဲနဲ့သူနဲ့ပဲပေါင်းဖော်ပြီးတော့မှလက်တွဲပြီးတော့ရှောက်သွားတယ်ဟုတ်တယ်မလားမာနနဲ့လက်တွဲပြီးတော့မှရှောက်သွားနေတာနော်မလုံးနဲ့နော်ဘော်ဒါဖြစ်နေတာမာနနဲ့ဟုတ်ပြီကောင်းပြီဒါဆိုရင်ကျွန်တော်တို့နောက်ခလေးတွေရောဘယ်မှာတုံ့ပြန်ရမှာလဲအိမ်မှာကာနိုင်အောင်တင်ပေးဟုတ်တော့မလားအဲ့ဒါလည်းအစ်စ်ပါတယ်နော်ခလေးတွေကိုအိမ်မှာအဲ့ဒီတင်ပေးနိုင်ဖို့ရအတွက်ဆိုရင်YouTube လည်းကြည့်ပါ911 super nanny အဲ့ဒါလည်းကြည့်နောက်ပြီးတော့တင်ဒန်းလည်းနောက်ထပ်လုပ်ဖို့လိုအောင်မယ်ဒါလည်းကြည့်ခိုင်းပြီးတော့ကိုသားသမီးတွေကိုအကုန်လုံးထိန်းတတ်တယ်ဆိုရင်နော်အခုတချို့လူတွေလက်တွေ့ကျင့်သုံးလာတဲ့အခါမှာသားသမီးတွေတော်တော်လေးကောင်းလာတာတွေ့ရတယ်အဲ့ဒါကြောင့်မိမတွေအမှန်ဆိုရင်မိရတွေကမသားသမီးတွေကိုမတုံသေးအလိုလိုက်တဲ့အတွက်ကြောင့်နောက်ပိုင်းကျတော့ကိုယ်ပဲစိတ်ငြိရတယ်နော်တုံတင်တတ်တယ်ဆိုရင်ဘာမှပြတ်တာမရှိဘူးတချို့ဆိုခလေးနှစ်ယောက်လောက်နဲ့ကိုဘေးမှမတွန်းနိုင်တော့ဘူးဟုတ်တော့မလားအဲ့လိုမဟုတ်ပါဘူးခလေးနှစ်ယောက်နဲ့ကြိုက်တယ်လို့တွန်းနိုင်ရမယ်ဟောလို့ကြိုက်တာလုပ်နိုင်ရမယ်တို့ရောစီကန်းထားရကဲအဲ့ဒီတင်ဒန်းတော့နောက်ထပ်
tayet a tapat lak chanaru mi ta su tin dan ko tayao no eh lo ba ke ta suin da lao ne be song